ရသခင်ဟာကျမတို့ကိုကာလတိုင်းကာလတိုင်းမှာအကြောင်းမဲ့ပို့ဆောင်တာမဟုတ်ပါဘူး။သူပို့ဆောင်တဲ့ကာလတိုင်းမှာကျမတို့ကိုတွင်တင်ပေးခြင်းနဲ့အရာရှိ။ကျမအသက်တာမှာဖရာသခင်နဲ့ပတ်သက်ပြီးသင်မိတဲ့အရာတစ်ခုကနေ့တိုင်းမှာဖရာသခင်တွင်တင်တယ်။ဖရာသခင်ဒီတရက်ပဲတွင်တင်တာမဟုတ်ဘူး။နော်ကျမတို့ training course တွေဆိုရင်တော့ဟလာကျမတို့တော့တက်တယ်ဆိုရင်3လသင်တန်းလို့6လသင်တန်းလို့တစ်နှစ်သင်တန်း၃နှစ်သင်တန်း၅နှစ်သင်တန်းဆိုတာမျိုးရှိရဲ့အဲ့ဒီကပြီးသွားလို့ရှင်ပြီးပြီထပ်ပြီးသင်တန်းသင်စရာမလိုတော့ဘူးဖရာသခင်နဲ့ကြတော့ကျမတို့ကအမြဲတမ်းသင်နေရတာဖြစ်တယ်နော်ဖရာရဲ့သင်တန်းကဘယ်တော့မှမပြီးဘူးကျမတို့ရက်တန်သွားတယ်ဆိုတာမရှိဘူးအသက်ဘလောက်ကြီးသွားသည်ဖြစ်ပါစေကျမတို့တည်ထားတာတွေဘလောက်ပဲများသွားသည်ဖြစ်ပါစေကျမတို့ဘလို့နေရာရာထူးမှာလှုပ်ဆောင်နေသည်ဖြစ်ပါစေနော်ဖရာသခင်ကကျမတို့ကိုတွင်တင်ပေးတဲ့အရာဘယ်တော့မှရက်သွားတယ်ဆိုတာမရှိဘူးနေ့တိုင်းမှာတင်နေတဲ့ off day မရှိကြောင်းဖြစ်ပါတယ်ဖရာသခင်ရဲ့တင်နှန်းကြောင်းကနေ့တိုင်းမှာဖွင့်ပြီးနေ့တိုင်းမှာတွင်တင်ပေးနေတယ်တင်ပေးတဲ့ဆရာရဲ့နာမည်ကတော့တန်ရှင်သောဝိညာဉ်တော်ဖြစ်ပါတယ်အာမင်တန်ရှင်သောဝိညာဉ်တော်ဖရာကကျမတို့ကိုနေ့ရက်စဉ်တိုင်းမှာတွင်တင်ပေးနေတယ်ကာလအမျိုးမျိုးမှာကျမတို့အတွက်တွင်တင်ပေးခြင်းတဲ့အရာတွေရှိတယ်ဒါကြောင့်ဒီကာလမမိတ်ဆွေရောက်နေတာဒီအကြောင်းမဲ့မဟုတ်ပါဘူးဒီကလာအသင်ဖြတ်တန်းနေရတာဒီဖះကိုတိုင်တင်ပေးခြင်းတဲ့အရာတွေရှိနေလို့ဖြစ်တယ်ဖះကကျမကိုပြောတယ်ဆရာကြီးမင်းငါကြီးမားတဲ့အကျန်စီနဲ့ငါခေါ်ထားတယ်ဒါပေမဲ့အဲ့ဒီအကျန်စီထဲကိုမင်းရောက်လာဖို့ရန်အတွက်အဲ့ဒီအကျန်စီတော်ထဲမှာအသက်ရှင်ဖို့ရန်အတွက်မင်းအသက်တောင်ငါပြုတ်ပြင်မယ်ဖះပြင်ဆင်ပေးထားတဲ့ပန်းနိုင်ကိုကျမတို့ဟာသွားဖို့ရန်အတွက်ဖះကိုတိုင်ပြုတ်ပြင်ပေးခြင်းကိုခံယူရတယ်ကျမတို့မပြောင်းလဲပဲနဲ့အဲ့ဒီပန်းနိုင်ကိုရအောင်သွားဖို့ဆိုတာမဖြစ်နိုင်ဘူး။အဖေကလမ်းတစ်လျှောက်မှာကျမတို့ကိုပြုတ်ပြင်းတယ်၊တင်ပေးတယ်၊ဆွဲခေါ်တယ်။အဲ့တော့ဒီနေ့မှာဖခင်ရဲ့နေ့ရက်စဉ်တိုင်းတွင်တင်ပေးခြင်းနော် Daily Teachings of God ဆိုတဲ့အရာကိုကျမဝေငှသွားခြင်းတာဖြစ်တယ်။အာမင်။ကျမတို့ကိုတွင်တင်ပေးမယ့်သူကတော့ဖခင်ကိုယ်တိုင်ပဲဖြစ်တယ်။ဟုတ်ပါတယ်ကျမတို့ကိုတွင်တင်ပေးတဲ့ဆရာဆရာမတွေနော်ဖခင်ကျမတို့ကိုပြင်ဆင်ပေးထားတဲ့မိဘတွေနော်ကိုယ့်ရဲ့အထက်မှာဖခင်ထားထားတဲ့ခေါင်းဆောင်တွေ authority နေရာမှာဖခင်ထားပြီးတော့တွင်တင်ပေးပါတယ်။ဒါပေမဲ့အဲ့ဒါအားလုံးရဲ့အထက်မှာတော့ဖခင်ရှိနေတယ်အဓိကတွင်တင်ပေးနေတဲ့သူကဖရာသခင်ပဲဖြစ်တယ်။အဲကြောင့်မလို့ကျမတို့ရှင်ယောဟန်ခရစ်ဝင်အခန်းကြီး14အငယ်26မှာတွေ့ရတယ်။ကျမနဲ့အတူဖတ်ရအောင်ရှင်ယောဟန်ခရစ်ဝင်အခန်းကြီး14အငယ်26ခမည်းတော်သည်ငါအတွက်ကြောင့်ဆေလွတ်တော်မူသောဥပ္ပစေစရာဒီဟုသောတန်ရှင်သောဝိညာဉ်တော်သည်သင်တို့အားခတ်သိမ်းသောအရာတို့ကိုပြတ်တွင်တင်တော်မူ၍ငါပြောခဲ့သမျှသောစကားတို့ကိုမှတ်မိသောဉာဏ်ကိုသင်တို့အားပေးတော်မူမည်။ဒီမှာတန်ရှင်သောဝိညာဉ်တော်ကိုဥပ္ပစေစရာဒီဟုသောလို့ပြောရဲဆရာကျမတို့အတွက် teacher counselor ဖြစ်ပါတယ်သူကတော့ကျမတို့ဘေးလမ်းကိုသွားတဲ့နဲ့ဘာကိုလုပ်တဲ့နဲ့ဆိုတာဖခင်ကပြောတယ်ငါကိုယ်တိုင်သင်တို့ကိုတွန့်တင်မယ်တန်ရှင်သောဝိညာဉ်တော်ဟာခတ်သိမ်းသောအရာလို့ပြောတယ်ခတ်သိမ်းသောအရာဆိုတဲ့အထက်မှာအကုန်ပါတယ်အမှုတော်ဘယ်လိုလုပ်ရမလဲဆိုတာပါတယ်ကိုယ့်ရဲ့အိမ်ထောင်ကိုဘယ်လိုမျိုးကင်တွေ့ရမလဲဆိုတာပါကိုယ့်သားသမီးကိုဘယ်လိုတွန့်တင်ရမလဲဆိုတာလေဝိညာဉ်တော်ကတွန့်တင်ပေးမယ်အာမင်ကျမတို့ရဲ့အသက်တာမှာမှန်ကန်စွာဘယ်လိုရှောက်လှမ်းရမလဲလူမှုဆက်ဆံရေးတွေဘယ်လိုသွားလာရမလဲဖခင်ထခင်အောင်မြင်တဲ့အသက်တာမှာကျမတို့မြေကြီးမှာအသက်ရှင်နိုင်ဖို့ရန်အတွက်တန်ရှင်သောဝိညာဉ်တော်ကကျမတို့ကိုတွန့်တင်ပေးမှာဖြစ်တယ်ကျမတို့ဒီဝင့်ခံမောင်းတန်ရှင်သောဝိညာဉ်တော်ကျွန်ုပ်ကိုတွင်တင်မှာ teach me holy spirit amen စနေရစနိုင်းမှာကျမတို့တောင်းတဖို့လိုတယ်စာငတ်ဖို့ရန်အတွက်လိုအပ်တယ် hallelujah ရှင်ဟန်ဩဝါဒစာပထမဆောင်ခန်းကြီး2အငယ်29မှာလည်းဒီလိုပြောတယ်သို့တော်လေတန်ရှင်းတော်မူသောဖခင်ဤလက်မှသင်တို့ခံရသောဘိတ်သိက်ဂျေဇူးတော်သည်သင်တို့၌ရှိသည်ဖြစ်၍အဘယ်သူမြသင်တို့ကိုဆုံးမဩဝါဒပေးเสียအကြောင်းမရှိထိုဘိတ်သိက်ဂျေဇူးတော်သည်ဖြစ်ရောက်ဆောင်သည်မဟုတ်အမှန်ဖြစ်လျက်ခတ်သိမ်းသောအရာတို့ကိုသင်တို့အားတွင်တင်တော်မူသည့်အတိုင်းသင်တို့သည်တားတော်၌တည်နေကြလော။အာမင်။အဒီမှာပြောလို့ဆိုရင်သင်တို့ခံရသောဘိတ်သိက်ဂျေဇူးတော်ဆိုတာကတန်ရှင်သောဝိညာဉ်တော်ကိုပြောချင်တာဖြစ်တယ်။ Okay, တန်ရှင်သောဝိညာဉ်တော်ရဲ့ဘိတ်သိက်ဂျေဇူးတော်ကိုသင်တို့ကခံရတဲ့အခါမှာသင်တို့ကိုအခြားလူကဆုံးမဩဝါဒပေးစရာအကြောင်းမရှိဘူးလို့ပြောတယ်။တနည်းအားဖြင့်ပြောရမယ်ဆိုရင်ဖခင်ငါကိုယ်တိုင်သင်တင်မယ်လို့ပြောတယ်။ဒီခါလေးမှာကျမတို့ကဂျေနဲ့နေတယ်လူတွေကိုယ်တင်ပေးတာနားထောင်ရုံနဲ့ကျေနပ်နေလူတွေကိုယ်တင်ပေးတဲ့အရာအမကိုချွတ်ကြတော့လဲနားတော်မထောင်ပါဘူးနော်လူတွေသူကိုယ်တင်ပေးတဲ့အရာကိုချွတ်ကနားထောင်နေချွတ်ကနားတော်မထောင်ပါနားထောင်ရင်လဲပဲက
ကျမတို့အဲ့လောက်နေပဲမလုံလောက်သေးဘုရားကိုယ်တိုင်သင်ပေးတာကိုစာငတ်ဖို့လိုတယ်အာမင်အဲ့လူတွေကကျမတို့ကိုသင်ပေးတဲ့အခါမှာနောက်ကွယ်မှာဘုရားရှိနေတယ်ဆိုတာကိုလေကျမတို့သိဖို့လိုတယ်ဒီခါလေးမှာတရားဟောစရာတရားဟောတဲ့အခါသင်ဟောစရာတွေပြောပြတဲ့အခါမိဘတွေကိုယ့်ရဲ့ခေါင်းဆောင်တွေကိုယ်သင်တဲ့အခါမှာနားမထောင်ချင်ဘူးကျမတို့ကခံစားတယ်ဒါပေမဲ့မိတ်ဆွေသိလားအဲ့ဒါလူတွေပဲကိုယ့်ကိုသင်တာမဟုတ်ဘူးဘုရားကိုယ်တိုင်ကျမတို့ကိုသင်နေတဲ့အရာရှိနိုင်တယ်အဖေကနားလေစီချင်တယ် I want to teach you ငါသင်ကိုသင်ပေးချင်တယ်ပြောပါအောင်တန်ရှင်သောဝိညာဉ်တော်ဒီကျွန်ုပ်ရဲ့ဆရာဖြစ်တယ်ကျွန်ုပ်ကိုတွန်းတင်မယ်လမ်းပြမယ်အောင်မြင်တဲ့အတ္တမှာရှောက်လှမ်းနိုင်ဖို့ရန်အတွက်ဖခင်အလိုရှိတဲ့အတ္တမှာရှောက်လှမ်းနိုင်ဖို့ရန်အတွက်ဝိညာဉ်တော်ကျွန်ုပ်တို့ကိုတွန်းတင်มาဖြစ်တယ် hallelujah amen ဒီမှာလည်းထပ်ပြောရဲခသိန်းသောအရာတို့ကိုသင်တို့ကတွန်းတင်တော်မူသည့်အတိုင်းခတ်သိန်းတော့ရလို့ပြောတဲ့ထဲမှာ everything အားလုံးပါတယ်စာလံ30နှစ်အငယ်8မှာလည်းထပ်ပြဖျားရနော်ပြောထားတဲ့အရာရှိတယ်တင့်ကောင်ကတွန်တင်ပြီကြည့်ပါဖျားကကျမတို့ကိုဘလောက်တောင်မှတင်ပေးချင်လဲဆိုတော့အချိန်ချင်းချမ်းစာထဲမှာကျမတို့မြင်ရတာဖြစ်တယ်တင့်ကောင်ကတွန်တင်ပြီတင်သွားရမည်လမ်းကိုပြညွန်မည်ဘယ်နည်းကကိုသွားရလမ်းဖျားပြခိုင်းဘူးလေဖျားရဲ့တွန်တင်မှုကိုစောင့်ဖူးလားဖယားကနေ့တိုင်းမှာငါ့ကိုဘာများတင်မလဲဆိုပြီးစောင့်မျှော်တဲ့သူကျမတို့ဖြစ်လာကာလတွေစီဇန်တွေကျမတို့သွားတဲ့ခါဒီကာလမှာဖယားငါ့ကိုဘာတွန်တင်နေလဲမေးခွန်းထုတ်ဖူးလားဖယားကထန်ကနေပြီးဖယားကကျွန်တော်တို့တိုးတက်အောင်ဘာတွေတင်ပေးအောင်မလဲမျှော်လင့်တဲ့အရာရှိလားဖယားကပြောရဲတင်သွားရမယ်လားငါပြမယ်တင်ကိုကြည့်ရှုပြုစုမယ်တဆုံးတရားကိုဆေလွတ်ပြီးပဲကြည်ရှုပြုစုခိုင်းမှာမဟုတ်ဘူး။ထာဝရဘုရားကိုယ်တိုင်ကကျမတို့ကိုကြည်ရှုပြုစုမယ်လို့ဂတိပေးထားတာဖြစ်တယ်။ hallelujah ။အဲ့ဒီပြစာလံ25အငယ်7မှာလဲအကျဉ်သူသည်ထာဝရဘုရားကိုကြောက်ရွံ့တတ်၏။ထိုသူအားနှစ်သက်ဖွယ်သောလမ်းကိုပြညွှန်တော်မူမည်။ I will teach them the right way ။မှန်ကန်တဲ့လမ်းကိုဘယ်နှယောက်ကြိုက်လဲ။ကျမတို့လမ်းမှားမသွားခြင်းဖြစ်တယ်။လမ်းမှားသွားရင်ကျမတို့လမ်းပြောက်တလို့ပဲရှုပ်ထွေးမှုတွေနဲ့နော်နောက်ဆုံးမှာဘေးမှမရောက်ဖဲနဲ့အချိန်ကုန်သွားတာပဲဖတ်တယ်နဲ့ကျမတို့လမ်းမကိုမကြိုက်ကြမှန်ကန်တဲ့လမ်းကိုကျမတို့သွားခြင်းနဲ့အဲ့ဒီတော့ဖယားသခင်ကျမတို့ကိုတွန်တင်ပေးတဲ့နောက်ကိုလိုက်ရမယ်ဖယားသခင်နေ့ရက်တိုင်းမှာကျမတို့ဟာဖယားကိုပြောရမယ်ကိုရောကျွန်ုပ်ကိုတွန်တင်ပါကျွန်တော်ကျမကိုကြီးထွားတိုးတက်လာဖို့ရန်အတွက်လမ်းမှန်ကိုသွားနိုင်ဖို့ရန်အတွက်တွန်တင်ပေးပါဟဲ့ဘသူတွေကပဲအဲ့ဒီတွန်တင်ကြုံခံယူလဲဆိုဒီကျမ်းစာမှာပဲအဖြေပါပါတယ်။ထာဝရဘုရားကိုကြောက်ရွံ့နေလူတွေကပဲဘုရားရဲ့တွန်တင်ခြင်းကိုခံယူတာဖြစ်တယ်။ဒီနေ့အဖြစ်ပြောရမယ်ဆိုရင်ဘုရားကိုဂုဏ်ပြုခြင်းမရှိတဲ့လူတွေ၊ယုံကြည်မှုမရှိတဲ့သူတွေ၊ဘုရားကိုဂရုမစိုက်တဲ့သူတွေကဘုရားရဲ့တွန်တင်ပေးခြင်းကိုမခံယူ။ဒီကျွန်တော်ရဲ့ဖွဲ့ထဲမှာမပါပါစေနဲ့။ဒီနေ့အသက်ရှင်နေကျမတို့ဘုရားခင်စီကဘာမှမတင်မယ်။ငါပဲအတက်ဆုံး၊ငါပဲအသိဆုံးဆိုပြီးတော့နေ့တနေ့ကိုကြိုက်တယ်လို့အချင်းကုံလိုက်မယ်ဆိုရင်ကျမတို့ဟာဆုံးရှုံးခြင်းပဲနောက်ဆုံးမှအဖက်တင်မှာဖြစ်တယ်။လမ်းမခြင်းနေကျမတို့တွန်တင်မိတိုင်းတွန်တင်ပြီးတိုင်းတစ်ခုချင်းစီနော်ကျမတို့တင်နန်းနေတက်တာပဲဖြစ်ဖြစ်ကြောင်းနေတက်တာပဲဖြစ်ဖြစ်ကျမတို့ဟာဘာဖြစ်လာလဲဆိုတိုးတက်လာတယ်။ဒီမှာတိုးတက်ခြင်းနဲ့လို့ဘယ်နှယောက်ရှိလဲ။အာမင်ကျမတို့တိုးတက်ခြင်းကြ။ဒါဆိုရင်တိုးတက်ခြင်းနေဆိုရင်ဘုရားသခင်ရဲ့တွန်တင်ခြင်းနောက်ကျမတို့လိုက်ရမယ်။ရောပါအောင်ငါတိုးတက်ခြင်းနေငါဖရားရဲ့တွန်တင်ပေးခြင်းခံယူမယ်ဖရားခင်တွန်တင်ပေးခြင်းတာအခြားကြောင့်မဟုတ်ဆရာကြီးလှုပ်ခြင်းလို့မဟုတ်ဖရားခင်ကျမတို့ကိုတွန်တင်ပေးခြင်းတာကျမတို့တိုးတက်ဖို့ရန်အတွက်ဖြစ်တယ်ပြောပါအောင်ငါတိုးတက်ဖို့ရန်အတွက်ကျမတို့တိုးတက်ဖို့အတွက်ဖရားကနေ့တိုင်းမှာတင်ပေးခြင်းတယ်ဟေရှာနဂရီကျမ်းခန်းကြီး30အငယ်20 21မှာသာရဖျားသည်တင့်အားဒုက္ခမုတ်ကိုကြွေးခြင်းစင်ရင်ချင်းရေကိုတိုက်တော်မူတော်လဲတင့်ဤဆရာတို့သည်နောက်တဖန်ပုံးရှောင်၍မနေရကြကိုမျက်စိနှင့်ကိုဆရာတို့ကိုမြင်ရကြလိမ့်မည်တင်သည်လက်ရဘက်လက်ဝဲဘက်သို့လမ်းလွဲလျင်ဤမြည်သောလမ်းသည်မှန်၏ဤလမ်း၌သွားလို့ဟုတင့်နောက်၌ပြောသောစကားတံကိုကိုနားနှင့်ကြားရလိမ့်မည်ဟာလေလုယမိတ်ဆွေတို့မသိဘူးကျွန်မဒီကျမ်းစာကိုဖတ်တဲ့အခါမှာကျွန်မတို့စိတ်ချမှုရတယ်အဲ့တော့ဘာလဲဆိုတော့ကျွန်မလမ်းမှားရင်တော့မှဖះကကျမကိုလမ်းမှန်လေးကိုပြန်လာဖို့ရန်အတွက်သင်ပေးမှာဖြစ်တယ်။အာမင်။ဖះကသင်ရဲ့ဆရာဖြစ်တယ်ဆိုရင်ဖះကသင်ကိုလမ်းပြတွင်တင်တော်သူဖြစ်တယ်ဆိုရင်သင်ဟာလမ်းမကိုမတွားရ။လမ်းမကိုတွားနေရင်တော့မှဖះကတိပေးတယ်။ငါသင်ရဲ့အနောက်ကနေပြီးတော့
ီလမ်းကိုမသွားနဲ့ဒီလမ်းကိုသွားပါဒီလမ်းကမှန်နေဆိုပြီးတော့လမ်းပြပေးမှဖြစ်တယ်ဟာလေလုယာပြောပါဦးဖခင်နဲ့အတူသွားမယ်ဆိုရင်ငါလမ်းမမားနိုင်ဘူးအာမင်ကျွန်တော်တို့တက်တာမှာအမားတွေလုံမီတက်ကြပါတယ်ဒါပေမဲ့အမားများတာမကောင်းဘူးဖြစ်တယ်အဲ့တော့အမားနဲနိုင်သမျှနဲဖို့ရန်အတွက်ဖခင်သခင်ရဲ့လမ်းထဲမှာသွားဖို့ဖခင်ရဲ့တွင်တင်ပေးခြင်းကိုနေ့ရက်တိုင်းမှာခံယူနေဖို့ရန်အတွက်လိုအပ်တယ်ဟေရှာနာဂရီဂျန်ခန်းကြီး58အငယ်19မှာလည်းထပ်ပြောရဲတင့်ကိုရွေးနှုတ်တော်သူဣသရေလအမျိုးဤတန့်ရှင်သောအရှင်ထာဝရဘုရားမိန့်တော်မူသည်ကငါသည်တင့်ဤအကျိုးနှင့်ရှင်သောအရာကိုတွင်တင်၍တင်သွာအပ်သောလမ်းဖြင့်ပို့ဆောင်သောတင့်ဤဖျားသခင်ထာဝရဘုရားဖြစ်၏ဟာလေလုယာဖျားသခင်ပြောရဲတင်သွာအပ်သောလမ်းဖျားကကျမတို့ကိုဖန်ဆင်းထားတော်သူဖြစ်တယ်ကျမတို့ဘေလမ်းကိုသွားတင့်လဲဆိုတော့သူသိတယ်မိတ်ဆွေကျမတို့ရဲ့တယောက်ချင်းစီတိုင်းတယောက်ချင်းစီတိုင်းဟာမတူအောင်ဖျားဖန်ဆင်းထားတာဖြစ်တယ်မတူကျမတို့သူများလောက်တိုင်းကျမတို့လောက်ရမှာမဟုတ်โอเคသူများကိုဖျားသခင်လောက်ခွင့်ပေးတဲ့အရာတိုင်းကကျမတို့လောက်ရမှာမဟုတ်ပြောပါငါတို့ဖျားမတူအောင်ဖန်ဆင်းထားတယ်အာမင်အဲ့တော့ကျမတို့သွားတဲ့နယ်လမ်းဆိုတာကရှိတယ်ဒါဟာရေပူရဆန်တဲ့အရာမဟုတ်အကျိုးပြောရဲ။အော်ဆရာမရေဖះကတော့လူတိုင်းကိုဒီလိုဖြစ်စေချင်တာပဲ။ဟုတ်ပါတယ်။ဒါကတော့ရေပူရအားလုံးဖြစ်စေချင်တဲ့ဟာ။ဒါပေမဲ့မိတ်ဆွေတိလား။တင့်တွက်သီးတန့်ဖះကင်ထားတဲ့ယူပါယုံဆိုရှိ။တင့်တွက်ဖះကင်သီးတန့်ဖောက်ပေးထားတဲ့လမ်းဆိုတာရှိ။တယောက်တစ်ယောက်မတူဘူး။ဒါပေမဲ့အဲ့လမ်းကိုဖះကသွန်သင်ပေးချင်တယ်။အာမင်။ဘသူတွေကပဲဖះပြင်ဆင်ထားတဲ့လမ်းကိုရောက်နိုင်မလဲ။ဖះတွင်တင်ပေးခြင်းကိုနားထောင်နေသူတွေကပဲရောက်နိုင်မယ်။အတွင်တင်ခြင်းကိုကျွန်မပြောတဲ့အခါမှာမကောင်းတာဟိုမကောင်းအောင်တွင်တင်ပေးတယ်။အဲ့ဒါပဲမဟုတ်ဘူး။အဲ့ဒါပဲမကသေးဘူး။ဖះကကျွန်မတို့ရဲ့တယောက်ချင်းစီတယောက်ချင်းစီရဲ့မတူညီတဲ့ခေါ်ချင်းတွေသီးသန့်ဖះရွေးကောက်ထားတဲ့အမှုအရာအတွက်ရှောက်ရမယ်လမ်းပြောရမယ့်စကားတွားရမယ့်နေရာလုပ်ရမယ့်အရာအားလုံးကိုဖခင်သခင်ကလမ်းပြတွင်တင်ပေးချင်တာဖြစ်တယ်။အာမင်။အဲဒီဥစ္စာကလုံးဝ custom made ဖြစ်တယ်။ဘယ်သူနဲ့မှမတူဘူး။ဒါပေမဲ့ဘယ်သူတွေကပဲအဲ့ဒီလမ်းကိုရှောင်နိုင်မလဲ။ဖခင်တွင်တင်ပေးခြင်းနားထောင်နေသူတွေပဲ။အဖခင်တွင်တင်ပေးခြင်းကိုကျမတို့ဟာနားခံနေသူတွေဖြစ်ရမယ်။နေ့တိုင်းမှာဝိညာဉ်တော်ဟာတွင်တင်နေတယ်season တိုင်းမှာတွင်တင်နေအချို့တော့ကာလတွေကိုကျမတို့ကြုံရတယ်ကျမတို့မကြိုက်ဘူးအဲ့ဒီကာလတွေဒါပေမဲ့ဘာကြောင့်မလို့ကျမတို့အဲ့ဒီကာလကိုဖျက်တမ်းရလဲဆိုတော့ဖျားတင်စရာရှိလို့ကျမတို့ကြုံရတဲ့အရာဘေးအရာကမှအကြောင်းမဲ့ကြုံရတယ်ဆိုတာမရှိဘူးကျမလည်းသူပြောပေါင်းငါဘေးအရာမှအကြောင်းမဲ့ကြုံရတာမရှိဘူးမိတ်ဆွေသိလားတင်ခုရောက်နေတဲ့နေရာတင်လုံနေတဲ့အလုံးတင်ကြုံနေရတဲ့အခြေအနေဖြစ်ပျက်တယ်တင်ဒုက္ခပေးနေတဲ့သူတွေတင်ပေါ်မှာကောင်းနေတဲ့သူတွေတင်ရင်ဆိုင်နေရတဲ့ပြဿနာတွေတင်အောင်ပွဲခံနေရတဲ့အရာတွေအရာအားလုံးဟာဖခင်ရဲ့တွင်တင်ပေးခြင်းနဲ့အကျံစီရှိလို့ဖြစ်တယ်အဖခင်ကကျမတို့ကိုတင်တယ်လို့ပြောတဲ့အခါမှာစာနဲ့ပဲတင်တာမဟုတ်ကျမတို့ကိုအခြေအနေတွေအားဖြင့်တင်တယ်အတွေ့အကြုံတွေအားဖြင့်တင်တယ်ကျမတို့သွားရမယ့်လမ်းကိုလမ်းပြပေးခြင်းအားဖြင့်တင်တယ်ဖခင်ကကျမတို့ကိုနီးလမ်းမျိုးစုံနဲ့တင်တာဖြစ်တယ်အာမင်အဲ့ဒီနေ့မှာကျမနဲ့အတူဟေပြဲလို့တွင်တင်ခြင်းဆိုတဲ့အရာရဲ့စကလုံးရဲ့အဓိပ္ပာယ်အချို့နဲ့ဖခင်ကဘလို့ပုံစံနဲ့တွင်တင်လေးရှိလဲဆိုတော့ကျမတို့လေ့လာသွားရအောင်ဟေပြဲလို့ပထမဦးဆုံးတွင်တင်ခြင်းကိုဘယ်လိုခေါ်လဲဆိုတော့ BIN bin လို့သူကခေါ်တယ်။ bin ဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုလို့ရှင်နားလည်နိုင်မှုမစခြင်းလို့အဓိပ္ပာယ်ရတယ်။ Okay အဲ့တော့ကျမတို့ဒီနေ့မှာဟေပြဲလို့အနည်းငယ်လေ့လာသွားမယ်။ပထမဦးဆုံးအရာကနားလည်ဖို့မစပေးခြင်းဒီဟေပြဲတွေရဲ့တွင်တင်ခြင်းနဲ့ပတ်သက်ပြီးတော့သူတို့ရဲ့နားလည်တဲ့ concept ကကျမတို့ငယ်ငယ်တုန်းကကြောင်းမှာအော်စတာဝိုက်ဘုတ်ပေါ်မှာစာရေးပြီးတော့ကလေးတွေကလေအဲဝိုက်ဘုတ်ပေါ်စာကိုလိုက်ကူးကြတယ်ဟုတ်လားပြီးရင်နားလေလေမလေလေကွက်ကူပဲကြက်တယ်ပြီးရင်စာမွေးကြိုင်ဖြေရတယ်ဘယ်နှယောက်အဲ့လိုမျိုးကြောင်းမှာတက်ဖူးလဲကျမတက်ခဲ့တဲ့ကြောင်းအဲ့လိုမျိုးဖြစ်တယ်နော်အဲ့တော့ဆရာမရှင်းလဲမရှင်းပြဘူး
तू भाई बोल मैं ये कू ना तू तू ये था रे याँ आलों लाइक कू कू भी एक बार कू ना ले ले मले ले ना ना उठाई चट वे सा चट लो बे ना च च भी तो आये समय मापे अरे सोए च नहीं ने सोए अम्मा याम ना ले रा गो अम्मा बी रा महो भूज मारू निंगे रों अट के जाऊं या चमारू पलाव ठी च नहीं ले सुरा अम्मा เออเฮเบียรี่ย์คอนเซ็ปต์มาตรู้หาตุนตินจิงโลเปียวเรียกคำมาเอลูมิวเต็มเบียร์มาโฮน่าเลยเลยมาเลยเลยเปียวเสียงอ่ะเปียวไล่ไม่สวมมือมาโฮตัวเรียกทิชสุริสกัลลงหาลูดิอากูอันเดอร์สแตนดิ้งพิเศษน่าเลยเสียไอพยายามจะมารู้กูตุนเต็มเบียร์เมลูเปียวเรียกคำมาเลยพยายามจะมารู้กูเยอะจังสาวดีมาไม่เอามีน่าเลี้ยงหรอกโซบิโรตัวมาโฮ พยายามจะมารู้กูที่นกบัตรอย่างนักกูเป็นเต็มเบี้ยวมาเพื่ออะไรฮาเลลูยาแล้วจะมายิ่งช่วยเปลี่ยนนะตัวเรื่องคำตั้งฉันเอาไว้เนี่ยเราไม่ตัวงาตุนเต็มทำยาตัวอายารุเต็มโอ้พรีมยาเลยแต่พอจะเป็นเราเรียยิ่งช่วยเฉยมายิ่งช่วยเปลี่ยนเราเรียนน้ำเลยดีเราเรียนยาอีสิที่นี่จะมารู้นกบัตรจะมารู้เรียนเลทเทมาสิแต่ไม่น้ำเลยดีเราเรียนยาอีสิเนี่ยดีเรียนโมพูละ นั่นเนี่ยยาริชีนกบัตรโดยสารเจมูเรียยาริชีจมารู้มติถ้าไม่พยายามเปลี่ยนงาเต็งอุตเต็มไหมงาเต็งอ่ะน่าเลยสิไหมวิญญาณยังน่าเลยมูเรดีพยายามกูไรพุ่นยามายามาเพื่อเด็กที่นี่มาพยายามเก่งเต็งอุพุ่นยามาสิฮาเลลูยาที่นี่มาพยายามเก่งทั้งอันนี้ลาเร่ทูเรเวลเลชันพุ่นยาตุนเต็งเจเนตติงอุพยายามเก่งสกับพี่อุบาสิ discernment Say good to me, no, I'm with Janet, Yao Chong Hare, say good to me, how die you buy on a ballet, to namely. Then Emma, Diana, namely be made to knowledge and alumni she. Dear Yako to Susan, Tajamote Egi, Jamaro di Matile Yarigu, teaching and say she am. Payalkin Tangani Piro, and Nep Pimbia Chaco, Loginess and Ashi Bolure. Amen, your mom, Kurojano, Nale Ziba. เจเจลี่เป็นคนรู้จักโนกุนาเลซีบะฮาเลลูยาพยายามคิดว่าเนี่ยมาตั้งโอมีเนี่ยป่วนใช่ไหมเอริกามาตั้งยังแต่ตาอันนี้ไม่ดูรับบุแมงกันส่วนยินเจมีแมงกันเนี่ยเอาเมียมูเรตันแต่ตาเรามายาวลาเลยไหมเราเดินลานักการีจังคันยิ่งเองสังอาสักคุมาจมารุพัจยังงาเดินยี่ลาดีทอยู่บายงูมีเวอันนั้นก็ชาพุยดอกค่ะลูดเรนชิดอดูดอุดิงาเชื่อเรื่องเยลี่อ่ะชาดอดูกาโอคาเบล่าทอดูดียี่คุมีโนบยาเรียูบายงูนาเลซีจังอ่ะอันนั้นก็เปลี่ยนเปลี่ยวโลหู อุลัยมีน่าจะมาลูอัตเนี่ยให้เวพิโอโซดีโกงาใจทอดูดีงานเนี่ยอปาตุลาเลงานที่เจ้าอยู่เนี่ยเปียวเลียนนี่ทอดูกาอัจฉริยะนั่นเลยหรออียูบายงดีอันมุกงยาดอกกาลาเนี่ยสั่งดีหูงาอาเปียวสุยเออเจนยี่ละกาเอริยูบายงอุยาเรคมาต้องน้ำเลยน้ำเลยเรคมาเอริมาชาลูเรียกกาเนาะบาเปียวเลยสุลุชิเง อ่ะคุณมีอะไรพิจารณาอยู่บ้างงูน่าเลยสิพ่ออย่างนั้นจ้ะอันนี้เปียวบ้าจะมาที่ไหนไอ้ตัวพิจารณาเข้มเชลีเนี่ยกาบิลาโอไอ้ดูกับพี่อันนี่รับเสร็จดีพ่อพิจารณาได้พิจารณาอยู่บ้างงูน่าเลยพ่ออย่างนั้นจ้ะแต่ยังเราอันนั้นพ่อพิจารณาอ่ะพิจารณาเรื่องน่าพิจารณาจะมารู้อยู่บ้างงูนี่อะไรไอ้แม่ได้ยังอะไรแสดงสารีพัดเด ตัวจงนี่จงนี่อะไรพยายามจะมารู้จงใครเนี่ยเดี๋ยวกาลาอีแผ่นแดงเนี่ยมาจะมารู้พิจารณาอะไรเขยิ้นโซยุเรกาลามาพิจารณาอะไรอันยูมิวเชลเลนจ์ที่เนี่ยจะมารู้จงอะไรบ้าจ้วยเลยอันนั้นได้ไปกับบ้าเลยกูรู้ภาษากับโยนี่เลยกูรู้ภาษาตุนเดนี่เลยกูรู้จะโนกูบ้าพิเศษเฉยเลยบ้าเรตัวเตะเฉยเลยจะมารู้ติงไหนพ่อยันจ้วยพยายามพบยาเฉยเลย ฮาเลลูยาเปียวบังเปียวพบยาเช่นเปียวเต็มไปเช่นอเมนแต่จำมือเราอีดูว่าเปียวเลยแต่กาบิลาเปียวเปียบ่าเอริกามากาบิลาเปียวเลยบาเปียวเลยสุลุชิเอเชนลูดานาเลโลเปียวบ่าวนาเลโลอดีมา
ပြောချင်တဲ့យ៉ាងကတင်ယူပါလို့ပြောနေတာဒါပေမဲ့တင်ယူနေဆိုတာဒီပွိုက်ပုတ်ပွားစာကိုလိုက်ကူးရတာနဲ့မတူနားလဲလဲမလဲလဲဖတ်တာမျိုးမဟုတ်ဘူးနားလေသည်အထိပြောမအောင်နားလေသည်အထိဖယားခင်ဒီကျမတို့ကိုနားလေသည်အထိတွင်တွင်ပေးမယ်ဟုတ်ပါတယ်တန်းစာဖတ်တဲ့အခါမှာနားလေလေမလေလေဖတ်ရပါတယ်အချို့ရနားမလဲလို့မဖတ်တော့ဘူးဆိုတော့အကြောင်းပြချက်ပေးတဲ့အဖွဲ့လေးရှိတတ်တယ်ဒါပေမဲ့နားလေလေမလဲလေဖတ်ပေမယ့်နားလေခြင်းနဲ့နှလုံးသားတော့ရှိရမယ်နားလေဖို့ရန်အတွက်ဝိညာဉ်တော်ငါ့ကိုကြားပြောမယ်ဆိုရင်ယုံကြည်ခြင်းလည်းရှိရမယ်ဝိညာဉ်တော်ဖခင်နဲ့မိသားရဲ့ဖွေးခြင်းအပြင်ဝိညာဉ်တော်ရဲ့စကားပြောတဲ့အောင်လည်းနားထောင်တက်ဖို့ရန်အတွက်လည်းလိုအပ်တယ်အာမင်ပြောပါအောင်နားလေတော့နားလေတဲ့ခွင့်ဖခင်ငါ့ကိုပေးမယ်ဟာလေလုယာအဲ့တော့ဒီကာလဒီဗျာဒိယူပါယုံကအမှုကုံရသောကာလနဲ့ဆိုင်နေဆိုပြီးတော့တန်ရင်လာကိုအနက်ပြန်ပေးလာတယ်အဲ့တော့ဖခင်သခင်သည်ကျမတို့ကိုဖွင့်ပြခြင်းနဲ့ revelation ပေးခြင်းနဲ့ဖွင့်ပြခြင်းနဲ့ပြောပြခြင်းတာပဲမကပ်ဘူးနားလေစေခြင်းနဲ့လူတိုင်းကပြောတိုင်းနားလေတာမဟုတ်ဘူးမိတ်ဆွေကျမတို့ကြုံမှုတယ်မလားတင်တခုပြောလိုက်တယ်ဒါပေမဲ့သူနားမလေသွားဘူးပြောတိုင်းနားလေလားဟွန်းဟွန်းမဟုတ်ပါဘူးဖခင်ကကျမတို့သိတယ်သူပြောတိုင်းကိုနားလေမှာမဟုတ်ဒါပေမဲ့ကျမတို့ရဲ့ဖခင်ကကျမတို့ကိုနားလေသည့်အထိတွင်တင်ပေးခြင်းနဲ့ဖရားဖြစ်တယ်လက်ခုပ်တီးထိုးဖရားချီးမွမ်းပါ hallelujah amen နေဟမီမဆာခန်းကြီးရှင်အငယ်ရှင်မှာဒါကြောင့်မလို့နေဟမီတို့ဟာနော်ဒီယေရုရှလင်မြို့ရဲ့မြို့ရိုးကြီးကိုတိဆောက်ပြီးတဲ့အခါမှာကျမ်းစာဖတ်တဲ့ပွဲကိုသူတို့လုပ်တယ်အဲ့လိုလုပ်တဲ့အခါမှာလူတွေကဒီကျမ်းစာရဲ့အနက်အဓိပ္ပာယ်ကိုနားမလည်ကြဘူးအဲ့ဒီအခါမှာလေဝိသားတွေကလူတွေကိုကျမ်းစာရဲ့အနက်အဓိပ္ပာယ်ကိုနားလေသည်အထိရှင်းပြတယ်အဲ့ဒီအခါမှာလူတွေကနားလေကြတယ်ကျမနဲ့တို့ဖတ်ကြအောင်နေဟမိမဆာခန်းကြီးရှင်အငယ်ရှင်းမှာထိုတို့ဖျားခင်ပြင်းတိကျန်းစာကိုတေချာစွာဖတ်ရွတ်ရွတ်အနက်ကိုပြန်သဖြင့်လူများနားလေစေခြင်းကပြုကြ၏အာမင်ပြောပါဦးလူများနားလေစေခြင်းကဖျားခင်သည်တင့်ကိုနားလေစေခြင်းနဲ့နည်းနည်းသောအရာတွေနားလေစေမယ်အဲ့ဒီအတွက်သူဟာတင့်ကိုနေ့တိုင်းမှာတွင်တင်မယ်ပြောပါဦးတန်ရှင်သောဝိညာဉ်တော်သည်ကျွန်တော်ကိုနေ့တိုင်းမှာတွင်တင်မယ်အဲ့တော့ကျွန်တော်တို့အားလုံးတရက်ထင်းနေတော့တည်သွားမှာမဟုတ်ဘူးဒါပေမဲ့နေ့တိုင်းမှာတစ်စင်းမီးတစ်စင်းတစ်စင်းမီးတစ်စင်းတင့်ကိုပို့ပို့ပြီးတော့နားလေစေမယ်ဟာလေလုယာအရင်မလောပါနဲ့အချို့လူတွေဟာအားသူ့လောက်လည်းမသိသေးမိတ်ဆွေမလောပါနဲ့တင့်ရဲ့အချိန်ဆိုတာရှိရယ်ဟာလေလုယာတင်တဖြည်းဖြည်းနဲ့တဲ့ဖျားသခင်ရဲ့ဗျာဒိတ်တော်ကဘာနဲ့တူလဲဆိုလို့ရှင်လေအုတ်တစ်ခုပြီးတစ်ခုအပေါ်မှာတိဆောက်တယ်လို့ပဲကျမတို့ဗျာဒိတ်တော်တစ်ခုဟာနောက်တစ်ခုနဲ့ချိတ်ဆက်နေတာဖြစ်တယ်ဒါကိုနားလည်မှနောက်တစ်ခုကိုနားလည်နိုင်မှာဖြစ်တယ်အဲ့တော့ဖျားသခင်ရဲ့တိဆောက်ခြင်းအပေါ်မှာကျမတို့နေ့တိုင်းမှာလိုက်ပါနေဖို့လိုတယ်အရေးကြီးတာနေ့တိုင်းမှာဖျားအတန်ကိုနားဆွနေဖို့လိုတယ်နေ့တိုင်းမှာနှုတ်ကပတ်တော်ဖတ်ရင်းနဲ့တန်ရှင်သောဝိညာဉ်တော်ရဲ့တွင်တင်ပေးခြင်းကိုခံယူနေဖို့လိုတယ်ဒီနေ့မှာဗနေယောကနေ့တိုင်းမှာဝိညာဉ်တော်ကိုနှုတ်ကပတ်တော်ကိုတွင်တင်ပေးဖို့ရတဲ့တောင်းဆိုဖူးလေဝိညာဉ်တော်ကျွန်တော်ကျမနှုတ်ကပတ်တော်ဖတ်တဲ့ခါမှာနားလေသည်အထိတွင်တင်ပေးပါကျမတို့တောင်းတလာဝိညာဉ်တော်ကကျမတို့ကိုတွင်တင်ပေးခြင်းနေတာဖြစ်တယ်ကျမတို့ဖိတ်ခေါ်ဖို့လိုတယ်နေရာပေးဖို့ရန်အတွက်လိုတယ်အာမင်အာမင်အဲ့ဝိညာဉ်ကြီးကနေပတ်သက်ပြီးနားလည်နိုင်ဖို့ဉာဏ်ပညာကဖျားပဲပေးနိုင်တယ်ယောဘဝတ္ထုခန်းကြီး32အငယ်8မှာဒီလိုပြောတယ်တို့ရရင်လူအထင်၌ဝိညာဉ်ရှိဖျားသခင်အသက်ရှင်စေတော်မူသဖြင့်ဉာဏ်ရှိဒါဆိုဉာဏ်ကဘယ်လိုလို့ရလာတယ်လေအချို့ကပြောငါဉာဏ်အရင်ကောင်းတယ်နောက်အချို့ကပြောအာအချို့ကြောင့်ငါဉာဏ်မကောင်းဘူးပြောတယ်မဟုတ်ပါဘူးမိတ်ဆွေဖခင်ကဒီလိုပြောထားတယ်ဖခင်အသက်ရှင်စေတော်မူသဖြင့်ဖခင်ရဲ့မှုန့်သွင်းခြင်းအပြင်ဒီနေ့ပဲပြောမယ်ဆိုဖခင်ရဲ့ဝိညာဉ်အပြင်ဖခင်ရဲ့တန်ရှင်သောဝိညာဉ်တော်မှုန့်သွင်းတဲ့အခါမှာကျမတို့ဟာဉာဏ်ရှိလာတယ်ဒီမှာပြောတဲ့ဉာဏ်ဆိုတာနားလည်နိုင်တဲ့ဉာဏ်ပြောတာဖြစ်တယ်အာမင်နားလည်နိုင်တဲ့ဉာဏ်ဘယ်မှာရလဲဖခင်ကြောင့်ရတာပြောအောင်ဖခင်ကြောင့်နားလည်လာတာအမေဘာလို့ပဲနက်နဲတဲ့အရာတွေဖြစ်ပါစေဝိညာဉ်ရဲ့နက်နဲမှုတွေလောကကြီးရဲ့ system တွေရဲ့နက်နဲမှုတွေဘုရားခင်ဒီတဲ့ကိုဖော်ပြလိမ့်မယ်တင်းဒီအန်အောပဲဉာဏ်ပညာရှိတဲ့သူဖြစ်လာမယ်ဘာလို့ဆိုဉာဏ်ပညာရဲ့အချုပ်ချာဘုရားခင်ပဲဖြစ်တယ်နှုတ်ကပတ်တော်ရဲ့နက်နဲခြင်းတွေအိမ်မက်တွေရဲ့နက်နဲခြင်းတွေဗျာဒိတ်ယူပါယုံရဲ့နက်နဲခြင်းတွေကောင်းငယ်တမန်တွေရဲ့အလုံးလုံးခြင်းတွေမမြင်နိုင်တဲ့ဝိညာဉ်လောကနယ်ပယ်ရဲ့နတ်ဆိုးဝိညာဉ်ဆိုးတွေအလုံးလုံးနေတဲ့အရာတွေဘုရားခင်ဒီကျမတို့ကိုနားလေစေမယ်ဖွင့်ပြမယ်ဟာလေလုယာပထမဦးဆုံးဖျားတွင်တင်ပေးရလို့ပြောတဲ့အခါမှာဝိညာဉ်ရေးရဲ့နက်နဲမှုတွေဖျားသခင်ဟာကျမတို့ကိုနားလေစေမယ်ဒုတိယအနေနဲ့ဖျားတွင်တင်ပေးတဲ့အခါမှာဟေပြဲလို့ဇဟဲလို့ခေါ်တယ်နော်အင်္ဂလိပ်လိုတော့ဒီလိုပေါင်းတယ် Z A H A R ဇဟဲပြောအောင်ဇဟဲဇဟဲဆိုတာကဘယ်လိုတွင်တင်ပေးခြင်းမျိုးလဲဆိုရင်သူဟာ warning the deep page နဲ့တွင်တင်ခြင်းဖြစ်တယ်
ကျမတို့ဘဏ္ဍခသတိပေးချက်တွေရဖူးလေ Okay မရှက်တန်းစဉ်းစားကြည့်ပါအချို့ကပြောရင်ရှက်တယ်ဆိုတော့နော်ငါ့ဘုရားကံပြောတော့မှဝန်နေမပေးဝန်နေဆိုတော့အလုံးသိပါတယ်ခြေလမ်းမှာခါနီးတဲ့အခါမှာပြောတဲ့စကားမျိုးခြေလမ်းမမားဖို့ရန်အတွက်အမားမလုပ်ဖို့ရန်အတွက် warning ပေးတယ်ဥပမာအချိန်ကိုတန်ဖိုးထားပါအချိန်ကိုတန်ဖိုးမထားရင်ဆုံးရှုံးနေမယ် warning လာတယ်ဒါဟာပါလေတွန်းတန်ပေးခြင်းဖြစ်တယ်အဲကျွန်မတို့ကဖခင်တွန်းတန်ပေးရဆိုမှဝိညာဉ်ကြီးကနည်းနည်းမှုတွေကိုပဲဖခင်တွန်းတန်ပေးမှာမဟုတ်ကျွန်မတို့ရဲ့အသက်ရှင်မှုမှာလေခြေလမ်းမမားဖို့ရန်အတွက်ဖရားတခင်ဒီတုံတန်ပေးမယ်။တဘောကပါလေဖရားကျမတို့ကိုအသေးစိတ်ကြည့်ရှုနေတာဖြစ်တယ်။ကျမတို့မားတဲ့လမ်းတွေကိုတွားခါနီးမှမတွားခင်မှာနှလုံးသားထဲမှာစပြီးမားနေကလေးကနေပြီလေဖရားကစတင်ပြီးတော့ကျမတို့ကိုတုံတန်ပေးတယ်။အဲ့ဒီအတန်ကိုနားထောင်ဖို့လိုတယ်။အာမင်။ကိုယ်ခြေလမ်းမကနီးမှာဖရားကကိုယ်စကားပြောတယ်။အာမင်။ကျမတို့ကအဲ့ဒီအတန်ကိုအမြဲတမ်းညင်းပယ်တယ်။ဒါဖရားမဖြစ်နိုင်။ညာနတ်ဆိုးရဲ့အတန်ပဲဖြစ်မယ်။ငါ့ကိုချင်းချောက်တဲ့စကားချင်းနေတမရှိသားတော့မှမဟုတ်ရင်အခွင့်အရေးတွေလက်လို့ရလိမ့်မယ်ဟာဒါဖျားခင်စီရလာတာမဖြစ်နိုင်နဲ့ဆိုးပဲဖြစ်မယ်ငါ့ကိုချင်းချောက်တယ်ငါ့ကိုကြောက်ရွံ့အောင်လုပ်တယ်ဒါပေမဲ့ तू မသိလိုက်တာဒါဖျားကိုယ်တိုင်သူ့ပြောနေတဲ့စကားဖြစ်တယ်ဖျားကိုယ်တိုင်သူ့လမ်းမမစီခြင်းလို့ပြောနေတာအဒါကျွန်တော်ကျန်းစာတလျှောက်လုံးမှာအထူးသဖြင့်အနာဂတ်ဒီကျမ်းနေမှာဖျားခင်ဒီပရိုဖက်တွေကိုဆေလွတ်ပြီးဣသရေလနိုင်ငံကိုဝန်နေတဲ့ချင်းချင်းပေးတယ်အဲ့တော့ဖះမချစ်လို့မဟုတ်ဘူးသူတို့ကိုချစ်လို့တွန်းတင်နေတာဒါပေမဲ့ဝန်နေစရာပဲဣသရေလလူတွေကဖះရဲ့ဝန်နေနေကိုနားမထောင်ခဲ့အဲ့ဒီဝန်နေနေကဇဟဲဖြစ်တယ်ဖះရဲ့တွန်းတင်ခြင်းယေဇကြည်လနာဂတိကျမ်းခန်းကြီး၃ငယ်၁၉မှာမြင်ရတယ်အချင်းလူသားတင့်ကိုဣသရေလအမျိုးရင်းကင်းဆောင်အရာ၌ငါခန့်ထားသောကြောင့်ငါတတိပေးသောစကားကိုနားထောင်ပြီးသူတို့အားဆင့်ဆူလို့ဒီမှာဗမာလေဇာဟေဝမြင်ရတယ်ဖရာခင်ရဲ့ the deep ပေးသောစကား the deep ပေးသောစကားနဲ့ဖရာကတုံတင်တတ်တယ်အဲ့ဒါမှကျမတို့ကိုယ့်ကိုမေးဖို့လိုတယ်နေ့တိုင်းမှာငါလုံနေတဲ့အရာတွေကဖရာခင်နှစ်သက်တဲ့အရာတွေဖြစ်ရလားငါကြည်နေတဲ့ရုပ်ရှင်တွေကဖရာနှစ်သက်ရလားငါပေါင်းနေတဲ့တငယ်ချင်းတွေကဖရာနှစ်သက်ရလားငါချိန်ယူငါအသုံးပြုနေတဲ့ပုံစံဖရာခင်နှစ်သက်ရလားငါစားနေတဲ့အစာတွေအတောက်တွေဖရားသခင်နှစ်သက်ရလားငါလုံနေတဲ့အချိန်ဖြုံးနေတဲ့အရာတွေဖရားနှစ်သက်ရဖရားသခင်ရဲ့နှစ်သက်ခြင်းကိုကျမတို့ရှာဖို့လိုဖရားသခင်ဟာကျမတို့ကိုဝန်ရင်ပေးတဲ့အတန်ကိုကြားတဲ့ခါမှာရက်တံဖို့ရန်အတွက်လိုတယ်အာမင်ဖရားကကျမတို့စကားပြောတဲ့ခါမှာနှုတ်ကပတ်တော်အပြင်လဲပြောလာနိုင်တယ်သူရဲ့ဇဟဲကိုသူရဲ့သတိပေးချက်ကိုနှုတ်ကပတ်တော်အပြင်ပြောလာနိုင်တယ်မိုးလင်းတဲ့ခါတဲ့နှုတ်ကပတ်တော်ဖတ်တဲ့ခါမှာနှုတ်ကပတ်တော်အပြင်တဲ့ကိုတန်တန်တာဖြစ်နိုင်တယ်ဒါမှမဟုတ်တိုးညင်းတဲ့အတန်အဖြစ်သင်သိတယ်သင်လုံနေရင်းနဲ့မပျော်တော့ဘူးအထဲထဲမှာဘုရားကပြောတယ်ငါသားငါသမီးဒါမင်းသွားမယ်လမ်းမဟုတ်ငါရဲ့လမ်းကိုပြန်လှည့်လာပါတိုးညင်းတဲ့အတန်နဲ့ပြောနေလားဒါမှမဟုတ်ဘုရားခင်အသင်ကိုနော်တစုံတယောက်အဖြစ်တွန့်တင်နေလားဆရာဆရာမတွေအဖြစ်တော်လကောက်ဒီနေ့မှာဆရာမဆာရာအဖြစ်တော်လကောက်အမေသင်ကိုတွန့်တင်နေလားဒါမှမဟုတ်ရင်တဲ့အတိထဲမှာသင်တည်တယ်ဒါဟာငါမလုပ်တဲ့မို့ဘာလို့လဲဆိုတော့မိတ်ဆွေနဲ့ကျမဖះစီကလာတဲ့သူတွေဖြစ်တယ်ဖះဖန်ဆင်းထားတဲ့သူတွေဖြစ်တဲ့အတွက်ကျမတို့ရဲ့ nature မှာကကျမတို့ရဲ့တဘာဝမှာကအချို့အရာတွေကမလုပ်တဲ့ဘူးဆိုတာသိတယ်ကျမတို့ရဲ့ body ရဲ့ reaction တွေပြန်ပြတယ်ကျမတို့ရဲ့စိတ်ပိုင်းဆိုင်ရာမှာ reaction တွေပြတယ်เนาะပြန်ပြီးတော့ဒီအရာကကျမတို့အတွက်မဟုတ်ဘူးဆိုတဲ့အရာပြန်လည်တုံ့ပြန်မှုတွေရှိသိတယ်စိတ်မှာရောခန္ဓာမှာရောစိုင်းတွေပြတဲ့အရာတွေရှိတယ်အဲ့ဒီခါမှာကျမတို့ဒီဖခင်ရဲ့တွန်တင်ခြင်းကိုနားထောင်ဖို့လိုတယ်။ဘုရားခင်ဒီဇဟေကျမတို့ကိုသတိပေးပြီးတော့တွန်တင်တတ်တယ်။ဒါပေမဲ့အဲ့လိုမှမရတော့ဘူးဆိုဘုရားကဘာလုပ်လဲဆိုလို့ရှိရင် Russia ဆိုတဲ့ဖခင်ရဲ့တွန်တင်ခြင်းနောက်တစ်မျိုးလာတယ်။ Russia ပြောပါဦး Russia အဲ့တော့ YASAR Russia လို့ခေါ်တယ်။အဲ့ဒီတွန်တင်ခြင်းကတော့ဘလို့တွန်တင်ခြင်းမျိုးလဲဆိုတော့ဆုံးမတဲ့တွန်တင်ခြင်းမျိုးဖြစ်တယ် discipline လုပ်တဲ့တွန်တင်ခြင်းမျိုးအဲ့တော့ကျမတို့အားလုံးเนาะဒီဖရာသခင်ဒီကျမတို့ကိုတွန်တင်တဲ့အခါမှာဆုံးမခြင်းမလားခင်မှာအမြဲတမ်း warning ပေးတယ်ဆိုတာသိဖို့လို warning မှာတော့ပြန်မလဲဘူးဆက်ပြီးတော့ဖရာသခင်စကားနားမထောင်မဆက်လုပ်လို့ဆိုရင်ဖရာရဲ့ discipline ရောက်လာတယ်လူကအ
သိပညာပဲလိုအပ်တာမဟုတ်ပါဘူး။ပုံစံပြောင်းလဲတဲ့အထိသင်ကြားပေးခြင်းခံရဖို့ရန်အတွက်လိုတယ်။ကျမတို့တက်ခဲတဲ့အကြောင်းတွေကအသိပညာပဲကျမတို့ကိုပေးတယ်။ကျမတို့ပုံစံမပြောင်းလဲသွားဘူး။အဲ့ကျမဥပမာပေးရမယ်ဆိုရင်အားကစားနဲ့ကျမဥပမာပေးခြင်းအားကစားကအသိပညာပေးတဲ့တွင်တင်ခြင်းမဟုတ်ဘူးဖြစ်တယ်။အားကစားကပုံတရံပြောင်းလဲတဲ့အထိတွင်တင်ပေးတဲ့နေရာ။အဲ့တော့အားကစား training တွေမှာကျမတို့ကြည့်ကြည့်မယ်ဆိုရင်တို့တွေတို့ရဲ့အားကစားသမားတွေကိုတကယ်ကိုတန်မာတဲ့လူတွေဖြစ်လာတဲ့အထိပုံတရံပြောင်းလဲပေးရတယ်။တို့ own up knowledge ပဲသင်ပေးလို့မရဘူး။အပြေးသမားတယောက်ဆိုလို့ရှိရင်တော့သူ့ရဲ့ခြေထောက်မှာကြွက်သားတွေလက်ကြွက်သားတွေခန္ဓာကိုယ်မှာအဲ့ဒီအရာတွေရှိလာဖို့ရန်အတွက်သူကိုယ်တိုင်လက်တွေ့လုပ်ရတယ်လက်တွေ့ဒိုက်ထိုးရမယ်နော်စကွတ်တွေလုပ်ရမယ်ဟာအများကြီးပေါ့တို့ရဲ့ဒီ process တွေမှာနော်တို့လုပ်ရမယ်အရာတွေအများကြီးရှိမယ်ဒါပေမဲ့အဲ့ဒီအရာက information လာတာမဟုတ် practical လာတာဖြစ်တယ်လက်တွေ့ကြတဲ့ပုံစံပြောင်းလဲသွားတဲ့အထိတကယ်ကိုပေါ်ပါတဲ့အပြေးသမားတယောက်ဖြစ်လာသည့်အထိခိုင်မာတန်ဆွမ်းတဲ့အပြေးသမားတယောက်ဖြစ်လာသည့်အထိသူဟာပုံစံပြောင်းလဲပေးခြင်းခံအဲ့ဒီအခါမှာဘာလို့လဲဘာလို့လဲ discipline လို့ရယ် discipline ဆိုပါလိုက်စုံမခြင်းလို့ရယ်သူကိုယ်သူစုံမရတယ်စားခြင်းနဲ့အစာရည်သူမစားရအောင်မထခြင်းမင်းမင်းလည်းမနဲ့မှာအစိုးရထားရတယ်ပြေးရတယ်တော့ချိုးတော့အစာစားရည်သူမစားခြင်းမင်းမင်းလည်းစားရတယ်ပင်ပင်မမနဲ့တကောလုံးနာကျင်ကြိုက်ခဲ့တဲ့အထိလောက်ရတဲ့အလို့နော်ဒီအားကစားတဲ့လေ့ကျင့်ခြင်းတွေဒါဘာကြောင့်မို့လို့လဲဘသူပုံတံပြောင်းလဲခြင်းတဲ့အတွက်အဲ့ဘုရားကကျမတို့ကိုသင်ပေးတယ်လို့ပြောတဲ့အခါမှာဒီ knowledge ရဖို့ပဲသင်ပေးတာမဟုတ် okay ကျမတို့အဲ့ mindset ထဲထွက်လာဖို့လို့ရဘုရားငါ့သင်ပေးတယ်လို့ပြောတယ်ဆိုရင်လူတွေကအာ information တွေပဲပေး revelation ပဲပေးအဲ့လိုပဲမဟုတ်ဘုရားကသင်ကို transformation ဖြစ်စေခြင်းလားတဲ့ကိုပုံတံပြောင်းလဲစေချင်တာအဲ့ဒါဖခင်ရဲ့နောက်ဆုံးရလက်လိုချင်တဲ့ရလက်ဖြစ်တယ်အာမင်းပြောပါဦးကျမနဲ့တူဖခင်ငါ့ကိုပုံတံပြောင်းလဲပေးချင်တာအဲ့ဒီအတွက်သွန်သင်ချင်တာအာမင်းအဲ့တော့ဖခင်ဘာလို့မလဲဆိုကျမတို့ပုံတံပြောင်းလဲဒီအထိဖြစ်လာအောင် discipline လုပ်မှာဖြစ်တယ်ဟွန်းဖခင်ရဲ့ discipline ကကျမတို့တက်တောင့်တက်တာတော့ဖြစ်မှာမဟုတ်အာကစားသမားတယောက်နော်သူ discipline လုပ်ချင်းခံရတဲ့အခါမှာတက်တောင့်တက်တာမဖြစ်တလို့ပဲကျမတို့ကလည်းတော့တော့ဖြစ်မှာမဟုတ်အချို့တော့အချိန်တွေကျမတို့ကိုဖျားပေးကြုံနေမယ်အချို့တော့ပြဿနာတွေကင်တွေဖြေရှင်းပေးခိုင်းလိုက်မယ်ဟာသင်္ကရိုက်ပြဿနာမဖြေရှင်းခြင်းဘူးဒါပေမဲ့ဖျားကသိတယ်အဲ့ပြဿနာကိုသင်မဖြေရှင်းခြင်းသင်တိုးတက်မှာမဟုတ်ဘာဖြစ်လို့ကျမတို့ pandemic ကြုံရလဲကျမတို့ Jesus ရဲ့ချီးမွမ်းတဲ့ဘဝမှာအော်ဒီ pandemic ကိုကျမသက်ရှင်နေတဲ့ကာလမှာကြုံခွင်းရဒီကာလတွေမှာကျမဘလောက်strong ဖြစ်လာလေကျမအတည်ဆုံးဖြစ်တယ်ဒီကာလတော့မကြုံရဘူးဆိုရင်ကျမဒီလောက်ထိတာမာလာမှာမဟုတ်ဒီကာလတော့ကျမမကြုံရဘူးဆိုရင်အချို့သောအရာတွေကျမနားလဲမှာမဟုတ်ဒီကာလကိုကြုံလို့ဒါဒီကာလနဲ့ဆိုင်တဲ့ဖွင့်ပြခြင်းတွေဖျားစီရရလာတာဖြစ်တယ်ဟုတ်တယ်သီးခံရတဲ့အရာတွေရှိတယ်ဒါပေမဲ့မိတ်ဆွေသိလားဖျားခင်ကျမတို့ပုံတံပြောင်းလဲဖို့ရန်အတွက်ကြုံခိုင်းတာအဖျားကစောင်းမချင်းပြုတ်တယ်ယေမိနာဂရီကျမ်းခန်းကြီး6အငယ်8မှာအိုယေရုရှလင်မြို့စောင်းမချင်းကိုခံလို့သို့မဟုတ်တင့်ကိုငါယွန်းရှာမိတင့်ကိုပယ်ရှင်း၍လူစိတ်ညင်ရာအယက်ဖြစ်စေမိယေရုရှလင်ကိုဖျားကစောင်းမချင်းကိုခံပါလို့ပြောတယ်ဒီနေ့ကျမတို့ကိုလည်းဖျားကစောင်းမချင်းကိုခံပါလို့ပြောတယ်ဆုံးမကြည့်ဖခင်မုံလို့မဟုတ်ဘူးတင်မဖခင်ဝန်နေပေးတယ်အချိန်ကိုကောင်းမွန်စွာသုံးပါမဟုတ်ရင်အခွင့်အရေးတွေဆုံးရှုံးလိမ့်မယ်ပြောတယ်ဝန်နေဖခင်ချစ်လို့ပေးတာပါဖခင်တင်မုံလို့မဟုတ်အခွင့်အရေးတွေမဆုံးရှုံးစေချင်လို့ဖခင်ဝန်နေပေးတာဒါမဲ့ကျမတို့နားမထောင်ဘူးအချိန်ဖြုံးတယ်ကိုလို့ချင်တာပဲလုပ်ပြီးတော့ဖခင်ရဲ့အလိုတော်ကူးမဆိုင်ပဲအသက်ရှင်တယ်ဖခင်ကကျမတို့ကို discipline လုပ်တယ်အဲ့ဒီခါမှာဆုံးရှုံးမှုတွေနဲ့ကြုံတွေ့စေအဲ့ဒီကမှလူကပါပြောလဲ။အိုးဖခင်တခင်ကျွန်တော်တို့မချစ်ဘူးလား။ဖခင်တခင်ကျမတို့ဘက်မှာမရှိတော့ဘူးလား။ဖခင်ကပြောတယ်။ဒါမင်းစေတိလား။ဖခင်ကဘာလို့ကျမတို့အဲ့ဒါပေးကြုံတာလဲ။ဘဝတလျှောက်လုံးမှာအချိန်ကိုတန်ဖိုးမထားဘဲနဲ့မသွားစေချင်လို့။ထပ်ပြီးတော့ဒီအမားတွေကိုတစ်ချိန်မီးတစ်ချိန်မလုပ်စေချင်လို့ဖြစ်တယ်။ဖခင်ကကျမတို့ကောင်းမှုရန်အတွက် discipline လုပ်တယ်။ဒါကြောင့်စုံးမခြင်းကိုခံပါ။
တို့မဟုတ်တဲ့ကိုငါယွန်ရှာမိဖခင်ကဆုံးမတယ်ဆိုတာကဖခင်ဖြက်စီးဖို့ရန်တော့မဟုတ်ဆုံးမခြင်းကိုခံတဲ့သူတွေကဖြက်စီးခြင်းတွေကနေကင်းလို့လိမ့်မယ်ပြောပါဦးဆုံးမခြင်းကိုခံတဲ့သူတွေကဖခင်ရဲ့ဖြက်စီးခြင်းတွေကနေကင်းလို့လိမ့်မယ်ဒီနေ့မသိအောင်ဖခင်ကဝန်င်းပေးနေလားဂျေဇုတော်ချီးမွမ်းမှာသင်ဖြက်စီးမခံရသေးဘူးဒီနေ့မဖခင်သင်ကိုတွန့်တင်နေလားဂျေဇုတော်ချီးမွမ်းမှာသင်ဖြက်စီးမခံရသေးဘူးကျမတို့ကမှလူတွေကိုဆုံးမရင်လက်ခံတဲ့လူကိုပဲဆုံးမဆုံးမလို့ရှိရင်ပြန်ပြီးတော့ပုံကန်တယ်ဟာလားရွေတယ်အဲ့လိုလူတွေဘယ်တော့မှကျမတို့မဆုံးမဘူးဘာဖြစ်လို့လဲဆိုသိတယ်ဆုံးမလည်းအလကားပဲဖခင်လည်းသိတယ် तू ဆုံးမနေသေးတယ်ဆိုတာကကျမတို့ကို तू လက်မလျှော့သေးလို့ဖြစ်တယ်အာမင်ပြောပါဦးဖခင်ကဆုံးမနေသေးတယ်ဆိုတာကဖခင်ကချစ်နေသေးလို့ဖြစ်တယ်အာမင်အဲ့ကြောင့်မလို့ကျမတို့ဟေဘဲ7အငယ်6ကနေ8မှာလည်းပြောတယ်ထာဝရဖခင်သည်ချစ်တော်မူသောသူတို့ကိုဆုံးမတော်မူတတ်၏လက်ခံတော်မူသည်။သောသားတို့ကိုဒဏ်ခတ်တော်မူတတ်၏ဟုသူငယ်တို့ကိုဆိုတကယ်သို့သင်တို့ကိုပြောဆိုသောဩဝါဒကိုမေ့လျော့ကြသလိုသင်တို့သည်ဆုံးမတော်မူခြင်းကိုခံလျင်သားကိုပြုတကယ်သို့ဖခင်သည်သင်တို့ကိုပြုတော်မူ၏ဖခင်ဆုံးမတာဟာသားမို့လို့ဆုံးမတာဖြစ်တယ်ဘေးသူကမဘေးအဖေကမဘေးအရန်ကလေးကိုတော့ပြီးမဆုံးမပါဘူး။ဘာဖြစ်လို့လဲဆိုသူကလေးမှမဟုတ်တာ။သူသားမှမဟုတ်တာ။ဆုံးမစရာမလိုဖြစ်တယ်။နော်။ဒီလိုပဲဖခင်ကကျမတို့ကိုဘာလို့ဆုံးမလဲဆိုတန်ဖိုးထားလို့ချစ်လို့တိုးတက်စေခြင်းလို့ကောင်းမွန်တဲ့ဘဝတရားမှာရှောက်လန်းစေခြင်းလို့ဖြစ်တယ်။အာမင်။အကြောင်းမူကအဘမဆုံးမတော့သားတစုံတစ်ယောက်ရှိတယ်လို့သားအပေါင်းတို့ဒီခံတတ်သောဆုံးမခြင်းကိုသင်တို့ဒီမခံမဲနေရင်သားအရင်မဟုတ်မင်းဦးမင်းလွင်ရတော့သားဖြစ်သဘောကဘာလဲသင်ဟာဆုံးမခြင်းမခံရဘူးဆိုသေချာတယ်သင်ဖျားသားမဟုတ်သေးလို့ပဲဆုံးမခြင်းခံရတယ်ဆိုရင်ဖျားသားဖြစ်လို့အဆုံးမခြင်းခံရတာကိုဘာလို့ရမလဲကျမတို့ကကျေးဇူးတော်ချီးမွမ်းရအောင်ပါဆုံးမခြင်းကိုခံရနိုင်လားခံရနိုင်တယ်တနေ့မို့တနေ့သင်ဆုံးမခြင်းခံရမှာပဲတနေ့မှရက်ပေါင်းများစွာလေးဆုံးမခြင်းခံရနိုင်တယ်အာမင်အဲ့မချစ်လို့မဟုတ်တိုးတက်စေချင်လို့အားကစားသမားတယောက်ကိုသူ့ရဲ့ trainer က push လုပ်တာဒိုက်တွေထိုးခိုင်းတာထိုင်ထားတွေလှုပ်ခိုင်းတာအဲ့တော့ gym မှာအလေးတုံးတွေမခိုင်းတာအဲ့ဒါတွေကသူ့မချစ်လို့မဟုတ်ဘူးသူ့ကိုအောင်ပွဲဝင်စေချင်လို့ဖြစ်တယ်ဒီနေ့ဖခင်ကကျမတို့ကိုလေ့ကျင့်ပေးတာဒီအောင်ပွဲဝင်စေချင်လို့အဲ့တော့ yeshe ဆိုတာကတော့ဆုံးမတွင်တင်ခြင်းဖြစ်တယ်နောက်တနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်ပုံကြအောင်လုပ်ခြင်းလို့အဓိပ္ပာယ်ရတယ် fit ဖြစ်သွားအောင်လုပ်ပေးခြင်းလူတရား fit ဖြစ်သွားအောင်လုပ်ဖို့အတွက်ဘယ်လောက်ထိအဖို့ခပေးရလဲဒီခေတ်မှာဝိတ်ကြခြင်းတဲ့လူတွေဆိုသိရနော်ဟာ fit ဖြစ်ခြင်းလို့သီးခံရတဲ့အရာရှိတယ်သင်သီးခံရတဲ့အခြေအနေတွေဖခင်ကြုံတွေ့စီရတွင်တင်ပေးနေတာဖြစ်တယ်ပြောပါဦးငါ့ကိုဖခင်တင်နေတာအာမင်ပြန်တော့တစ်ခုတန်းသွားအောင်လုပ်ပေးခြင်းလို့လည်းအတိတ်ပဲရတယ် straight ဖြစ်သွားအောင်လုပ်ပေးခြင်းတဲ့เนาะအဲ့တော့ကျမတို့အချို့တွေကမတန်းဘဝမှာအမြဲတမ်းကောက်နေတဲ့လူတွေရှိတယ်အချို့လူတွေကအမြဲတမ်းလိန်တက်တဲ့လူတွေရှိတယ်မတန်းသူတို့ကเนาะအဲ့တော့ဖခင်ကဘာလုပ်ပေးလဲသူတို့ကိုတန်းအောင်လုပ်ပေးတယ်ယာကုပ်ကိုဖခင်ကတန်းအောင်လုပ်ပေးသလိုပဲလာဘန်ရဲ့လက်ထင်းမှာသူဟာတန်းသွားတယ်အာမင်ဒီနေ့အချို့လူတွေလည်းကြုံနေရတဲ့ season တွေဟာဘုရားသခင်ရဲ့တွင်တင်ခြင်းဖြစ်နိုင်တယ်ဘုရားသခင်24နိုင်9ရက်တွင်တင်တယ်ဘုရားသခင်မတင်တဲ့ season ဆိုတာမရှိဘူး season တိုင်းမှာဘုရားတစ်ခုမဟုတ်တစ်ခုကျမတို့ကိုတင်နေတာဖြစ်တယ်အာမင်အဲ့ကျမတို့ဘုရားသခင်ထံမှာတင်ယူပါ hallelujah နေ့တိုင်းမှာဆုံးမခံရမယ်ကျမနဲ့တူပြောပါဦးနေ့တိုင်းမှာဆုံးမခြင်းခံရမယ်နေ့တိုင်းမှာစီကန်းနဲ့တွားရမယ်အားသာသမားတယောက်ဟာဒီနေ့ပဲဆုံးမခြင်းခံပြီးတစ်နှစ်လောက်နားလိုက်ရတယ်ဆိုတော့မရှိပါဘူး။နေ့တိုင်းမှာဆုံးမခြင်းခံရတယ်။ဘာကြောင့်မို့လို့လဲဆိုတော့သူဟာကြီးမားတဲ့အောင်ပွဲကိုဝင်မဲ့သူဖြစ်တဲ့အတွက်ကြောင့်ဒီလိုပဲဘုရားကကျမတို့ကိုနေ့တိုင်းမှာဆုံးမတာ။မနက်မိုးလင်းလဲဘုရားရဲ့ဆုံးမတန်ကြားပြန်ပြီ။မနက်မိုးလင်းလဲဘုရားကငေါ့ဒီရာဒီထဲမှာထားထားသည်။နံပြားလိုပဲဟုတ်လား။ဟိုဘက်မှာရိုက်ခံလိုက်ဒီဘက်မှာအရိုက်ခံလိုက်နော်။စသဖြင့်နေနေရတယ်။ဒါပေမဲ့ဘုရားကပြောတယ်။ငါတင့်ချစ်တဲ့အတွက်ကြုံတွေ့စေတာဖြစ်တယ်။အာမင်ပြောပါငါ့ကိုဖခင်တွင်တင်နေတယ်။ငါကောင်းဖို့ရန်အတွက်ဖခင်ငါ့ကိုတွင်တင်နေတယ်။အာမင်။နောက်တစ်ခု YARAH Yara နော် Yara ပြောပါအောင် Yara ။ Okay Yara ဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုလို့ရှိရင်ညွန်ပြတော့လို့အဓိပ္ပာယ်ရတယ်။ Point out လုပ်တယ်လို့အဓိပ္ပာယ်ရတယ်။အဲ့တော့သူ့ကိုမြားပစ်တဲ့အခါတွေမှာလည်းသုံးတယ်နော်ရာရာဆိုပြီးတော့သုံးတယ်မြားပစ်တာမြားပစ်တဲ့အခါမှာသင်ဟာသင်ရဲ့ target တစ်ခုစီကိုသင်ရဲ့မြားကိုရောက်အောင်ဖလွပ်လိုက်တာဖြစ်တယ်လာရရှိတယ်ရည်ရွယ်ချက်ရှိတယ် point ကိုရောက်အောင်ပစ်လိုက်ခြင်းဖြစ်တယ်
ဒီလိုပဲဖခင်ကကျမတို့ကိုတွန်တင်ပေးတယ်ဆိုတာဖခင်ကဘေးလမ်းကိုသွားရမလဲဘေး direction ကိုသွားရမလဲသူ့မှာရည်ရွယ်ချက်ရှိတယ်တယောက်နဲ့တယောက်ဖခင်ထားထားတဲ့ရည်ရွယ်ချက်တွေမတူတူးချင်းစီတိုင်းအတွက်ဖခင်မှာလာရရှိဖခင်ကတင်ပေးတဲ့အခါမှာအဲ့ဒီလာရကိုရောက်အောင်ပြစ်လွှတ်ခြင်းအဖြစ်တွန်တင်ပေးတာဖြစ်တယ်ဖခင်ကနေ information ပဲပေးမှာမဟုတ်ဘူးတဲ့ကိုဘာလို့မလဲသိလားအဲ့ဒီလာရတွေကိုရောက်အောင်ပြစ်လွတ်มาဖြစ်တယ်ဝါဒါကြောင့်ကျွန်မပြောမယ်ဖယားတင့်ကိုတင်ပြီးဆိုရင်ဖယားရဲ့တင်တွန်တင်ခြင်းထဲမှာတင်ရှိနေတယ်ဆိုရင်တင့်ရဲ့ပန်းနိုင်ကိုမရောက်မှာစိတ်ကိုပူစရာမလိုဘူးဖြစ်တယ်တင်မရောက်ချင်ဘူးဆိုရင်တော့ဖယားအတင်းတင့်ကိုလွှတ်လိုက်มาဖြစ်တယ်တဲ့ဘုရားခင်ပို့ခြင်းနဲ့ပန်းနိုင်ကိုဘုရားကအရောက်ပို့ပေးမှာဘာဖြစ်လို့လဲဆိုတော့သူကအကောင်းဆုံးတုံတန်ပေးတော်သူဖြစ်တယ်။ရာရာဘုရားခင်ဟာတင့်ကိုပြစ်လွတ်ပေးလိမ့်မယ်။ကျွန်မရဲ့တတားထဲမှာဘုရားကကျွန်မကိုတုံတန်တယ်။တုံတန်နေဘေးကိုသွားရမလဲ။ကျွန်မကျန်းစကြောင်းပြီးတဲ့အခါဘုရားကကျွန်မကိုသူ့ရဲ့အမှုတော်ထဲမှာအချိန်ပြည့်ပါဖို့ခေါ်လာတယ်။အမဆလာယန်းဆိုတဲ့နေမြေလေးတစ်ခုမှာကြောင်းတစ်ခုမှာတွားပြီးကလေးတွေကိုစာတင်ဖို့မူဂျိုကလေးတွေကိုစာတင်ဖို့ဖခင်ကကျွန်မကိုပြစ်လွတ်တာရာရာလုပ်တယ်ဖခင်ကကြီးဝဲချက်နဲ့ပြစ်လွတ်တယ်တွန့်တင်တယ်အမတွားပြီးကျွန်မကလေးတွေကိုကြည့်ရတယ်အဲဒီမှာတွားပြီးတော့ကလေးတွေဖခင်ကဖန်ဆင်းထားတဲ့သူတွေချစ်ရတယ်ကိုယ်နဲ့မျိုးနွယ်မတူပါဘူးမြန်မာမွတ်စလင်ကလေးတွေဖြစ်တယ်သူတို့အတွက်ကျမအကောင်းဆုံးအစီခံခဲ့တယ်တဲ့ဘုရားထပ်ပြီးတော့ကျမကိုတုံတင်တယ်ပြစ်လွတ်တယ်ကျမရဲ့အိမ်မှာ home stay တွေလုပ်ဖြစ်လာတယ် home stay လူ၁၀ရောင်းနဲ့ကျမတို့အစားပြုတယ်လူ30လောက်ဖြစ်လာတယ်ဘုရားအဲ့မှာအဲ့ဒီကျောင်းကနေပြီးတော့ DUMC ရဲ့လက်အောက်ခံကျောင်းလေးဖြစ်နေပြီ DUMC နဲ့ကျမနဲ့မိသားအားဖွဲ့ဖြစ်လာတယ်တည်လာတယ်အဲ့ဟန်နေဘုရားကျမနောက်တစ်ခါရရကျွန်မအဲ့ဒီမှာထပ်ပြီးတော့ DUMC နဲ့လက်တွဲပြီးအမှုဆောင်ဖို့ရန်အတွက်တွန်တင်နေ။ဟာကျွန်မအများကြီးတွန်တင်ရတယ်။နိုင်ငံခြားသားတွေနဲ့အလုပ်လုပ်ရတယ်။နားမလည်ဘူးစကားစားတော့ဟာနိုင်ငံခြားသားတွေကအရင်စီကန်းကြီး။သူတို့လုပ်တဲ့စနစ်တွေကလည်းအဆင့်တွေကမြင့်။ကိုရီးယားလည်းမလိုက်နိုင်။ဒါပေမဲ့ကိုအဲ့တုန်းကတော့နော်ငိုကြီးငိုနေရတာနားမလည်လို့ကိုကကွန်ပျူတာတွေဘာတွေလဲအလောက်မရဆိုတော့စနစ်ကလည်းမကျကိုကအဲ့တော့လေအင်္ဂလိပ်စာလည်းမရအဲ့နဲ့ဒါပေမဲ့ဖခင်ကျမကိုလေတွန်တင်တာဖြစ်တယ်အဲ့ဒီထဲမှာကျမကြီးထွားလာဖို့ရန်အတွက်ကလေးတွေကိုချစ်တက်လာဖို့လူကြီးတွေတီးခန့်တက်ဖို့နိုင်ငံခြားသားတွေနဲ့လက်တွဲပြီးပူးပေါင်းပြီးတော့လှုပ်ဆောင်တက်ဖို့ဖခင်ကျမကိုတွန်တင်တာဘာဖြစ်လို့လဲဆာရာအီအတွက်တည်တဲ့ direction ရှိလို့ဖြစ်တယ်ကျမလိုမျိုးတို့သူများဖြစ်မှာမဟုတ်ဘာဖြစ်လို့လဲဆိုတဲ့အတွက် direction ဖခင်တည်တဲ့ရှိထားတယ် hallelujah အာမင်ဒါပေမဲ့ဖခင်ကကျမကိုကြုံစေတာအကြောင်းမဲ့ကြုံစေတာမဟုတ်ဘူးသူ့မှာရည်ရွယ်ချက်ရှိတယ်။အဲ့ဖခင်ကကျမကိုဒီဒီပဲမစီဖခင်ကျောင်းမှာရောက်ရှိစေတာအကြောင်းမဲ့မဟုတ်အနာဂတ်မှာတကယ် international အဆင့်ရှိတဲ့เนาะပညာနဲ့လှုပ်ဆောင်တဲ့အရာတွေဖခင်ကတည်လာဖို့ရန်အတွက်ဘယ်လို conference တွေလုပ်ရမလဲဘယ်လို season တွေဆွဲရမလဲဘယ်လိုနိုင်ငံခြားသားတွေနဲ့လက်တွဲလုပ်ရမလဲနိုင်ငံခြားသားတွေကိုဘလိုမျိုးစကားပြောရမလဲအင်္ဂလိပ်လိုဘလိုပြောရမလဲအားလုံးဖခင်ကတုံတန်တာဖြစ်တယ်အာမင်အဲ့တော့ဖခင်ကဒီတင့်ကိုရည်ရွယ်ချက်ရှိရှိတုံတန်နေတယ်ပြောပါဦးရည်ရွယ်ချက်ရှိရှိတုံတန်နေတယ်နောက်ထပ်သင်ကြားခြင်းတစ်မျိုးကတော့ lament လို့ခေါ်တယ် lament lament ပြောပါဦး lament lament ဆိုရင်တုံတန်ခြင်းအကြောဘလိုတုံတန်ခြင်းမျိုးလဲဆိုတော့သူကလေ့ကျင့်သင်ကြားခြင်းဖြစ်တယ်training ground ဖြစ်တယ်ပညာကိုလက်တွေ့လှုပ်ဆောင်ခြင်းအပြင်ဖခင်ကတင်တယ်အဲကြောင့်မို့ဖခင်ကကျွန်တော်တို့တင်တဲ့အခါ information ပဲပေးမှာမဟုတ်ဘူး transformation ပေးမှာဖခင်ကဣသရေလလူတွေကိုတွန်တင်ပေးတဲ့အခါမှာသူတို့ကိုစစ်အတက်တွေတင်ပေးတယ်သူတို့ကိုဖခင်ကအတွေ့အကြုံတွေတိုးထဲမှာလေ့စေခြင်းအပြင်တင်ပေးတယ်ဒါတွေအလုံးကဖခင်သခင်တွန်တင်ခြင်းတွေဖြစ်တယ်ပို့ပြီးတော့ကောင်းတဲ့လူဖြစ်လာဖို့ရန်အတွက်
တရားသူကြီးမဆာခန်းကြီးတုံးငယ်တက်ကနေတုံးမှဆိုရင်ခါနန်ပြည်နိုင်တိုက်တော်စစ်မှုရှိသမျှတို့ကိုမတိသေးသောဣသရေလအမျိုးသားအပေါင်းတို့ကိုစုံစမ်းစေခြင်းက၎င်းစစ်မှုကိုမတိသောဣသရေလအမျိုးသားအစဉ်အဆက်တို့သည်စစ်အတက်ကိုတင်၍တက်စေခြင်းက၎င်းထာဝရဘုရားချန်ထားတော်မူသောလူမျိုးများဟူမူကားဖိလတိမင်း၅ပါအစရှိသောခါနနိလူအမျိုးမျိုးဇီဒုံလူဘာလဟေရမုန်တောင်မှစ၍ဟာမက်လန်ဝတိုင်အောင်လေဗနုန်တောင်ပေါ်မှနေသောဟိဝိလူတို့သည်ကြံကျွင်းကြ၏အဲ့ဒီမှာဗာမရလဲဆိုတော့ဖျားခဣသရေလလူတွေစစ်မတိုက်တက်မှာဆိုလို့တဲ့စစ်တိုက်တက်ဖို့ရန်အတွက်ယန္တူတွေခြံထားပေးတယ်အဲ့ဒီယန္တူတွေကအကြောင်းမဲ့ကြံနေတာမဟုတ်ဘူးအဲ့ဒီယန္တူတွေကဣသရေလလူတွေစစ်တိုက်တက်ဖို့ရန်အတွက်သင်ပြယောရှုတို့ဘာလို့ကစစ်တိုက်တက်တယ်လေသူတို့ကစစ်တိုက်တက်တဲ့အမျိုးနွယ်တွေဖြစ်တယ်သူတို့ကနော်နိုင်ငံတစ်ခါတည်းဖျားသခင်ရဲ့ပေးတဲ့ strategy စစ် view ဟာတွေနဲ့တိမ့်ပိုက်ခဲ့တာခါနန်ပြည်ဒါပေမဲ့အချို့ခါနန်ပြည်ရောက်ပြီးမှမွေးတဲ့ကလေးတွေကစစ်မတိုက်တက်အဲ့ဖျားကဘာလုပ်ပြီးလဲဆိုတော့အဲ့ဒီသူတွေစစ်တိုက်တက်ဖို့ရန်အတွက်ယန်သူတွေသူတို့စိတ်လွတ်ပေးတယ်တဲ့အာမင်အောဇာကောင်းနေကျမတို့ဖျားသည်လက်တွေ့တင်ကြားပြီးတဲ့ဖျားဖြစ်တယ်ဒါကြောင့်ကျမတို့ကြုံရတဲ့အရာတွေကအကြောင်းမဲ့ကြုံရတာမဟုတ်ဘူး။ဖခင်ကကျမတို့ကိုတင်ကြားပေးခြင်းလို့ပေးကြုံတာ။ကျမတို့ကတော့ကျမလူအချို့တွေကူညီပေးတယ်။ဒါပေမဲ့ကျမကိုပြန်ပြီးတော့ခြေဆုလဲမတင်။ဟောအဖက်တောင်းပြန်မလုပ်တဲ့အရာတွေကျမခဏခဏကြုံရ။ကျမစဉ်းစားဖခင်ကျမကိုဘာဖြစ်လို့ဒါတွေပေးကြုံတာလဲ။သူတို့ပဲအပြစ်တင်ရမလား။ဖခင်ပဲအပြစ်တင်ရမလား။ကိုပဲအပြစ်တင်ရမလား။ကျမစဉ်းစားအဲ့မဖះပြောရစရိုင်းအဲ့ဒီလူလည်းအပြစ်မတင်နဲ့မင်းကိုမင်းလည်းအပြစ်မတင်နဲ့ငါ့ကိုလည်းအပြစ်မတင်နဲ့မင်းကြုံရတာမင်းကိုငါတင်စရာရှိလို့စရိုင်းမင်းလူတွေစီကနေဘာမှမမျှော်လင့်နဲ့တစုံတစ်ခုလုတ်ပေးပြီးလုတ်ပေးလိုက်ပြီးရင်ဘာမှပြန်ရဖို့ရန်အတွက်မမျှော်လင့်နဲ့ဖះကကျွန်မကိုတင်ပေးချင်တယ်အာမင်ဒါကြောင့်ကျွန်မကြုံရတာဖြစ်တယ်ဒီနေ့အသက်တာထဲမှာဘာတွေကြုံနေရလဲအကြောင်းမဲ့ကြုံရတာမဟုတ်ဘူးလူတွေကိုအပြစ်မတင်နဲ့ဖះသခင်တင်ကိုပေးကြုံနေသင်ပေးချင်လို့ကြုံရတယ်လို့သာမှတ်ပါအာမင်ပြီးတော့ကျမတို့နော်ကျမအသက်သားထဲမှာဆိုရင်နော်လူမျိုးတကားနဲ့ကျမလက်တွဲပြီးတော့လို့ကဟာလို့တဲ့အခါမှာယဉ်ကျေးမှုတွေမတူနားလည်မှုတွေလွဲတဲ့အရာတွေရှိရဲ့ဒါပေမဲ့ဖခင်ကကျမကိုအဲ့ဒီထဲမှာဗာပြစ်ဆရာလူတွေကိုအပြစ်မတင်နဲ့မင်းကငါလူမျိုးတကားလက်တွဲပြီးဘလို့အလုပ်လုပ်ရလဲဆိုတာသင်ပေးချင်တနေ့မှမင်းရဲ့အသင်းတော်မှာမြန်မာလူမျိုးပဲရှိမှာမဟုတ်နိုင်ငံခြားသားတွေရောက်လာတဲ့အခါသူတို့ရဲ့ယဉ်ကျေးမှုကဘယ်လိုလဲသူတို့ရဲ့အမြင်ကဘယ်လိုရှိသလဲအဲဒီအားလုံးကမင်းကသင်ပေးခြင်းလို့ဖြစ်တယ်ဖခင်ကလှပစွာအလုပ်လုပ်နေတယ်ကျမတို့ကညှဉ်းညူးတဲ့မျက်စိကြီးနဲ့မကြည့်စမ်းပါနဲ့အာမင်ဖခင်လှပစွာအလုပ်လုပ်နေတာမှန်ကန်စွာနဲ့မြင်ဖို့ရန်အတွက်ဆုံးဖြတ်ပါကျမတို့တိုင်းမှာကျမနာမည်ဖော်ပြခြင်းမခံရဘဲနဲ့ကျမအလုံးလုံးလုတ်ပေးလိုက်ရတဲ့အရာတွေအများကြီးရှိဖခင်ကျွန်မတင်ပေးတယ်ဆရာကြီးကိုယ့်ရဲ့နာမည်အတွက်အလုံးမလုံးနဲ့ဖခင်နာမအတွက်ဖခင်နိုင်ငံတော်အတွက်အကျိုးရှိမယ်ဆိုရင်ကိုယ့်နာမည်ဖော်ပြခြင်းမခံရရင်လည်းလုတ်ပါဒါပေမဲ့မိတ်ဆွေတိလာအရာတွေကြုံရတဲ့အခါမှာတက်တောင်းတက်တာမဖြစ်ဘူးဒါပေမဲ့ဖခင်ကလက်မဲ့လေးကျင့်ခြင်းနဲ့တကွကျွန်မကိုတင်ပေးတာဖြစ်တယ်ပြောပါဦးလေးကျင့်ပေးမယ်ဖခင်ပုံကြလာတဲ့အထိဖြစ်အောင်ပေါမုတ်တလုံးကပုံကြဖို့ရန်အတွက်သူ့ကိုနော်အပြစ်မှာပဲထားလို့မရမုတ်ဖုတ်တဲ့ဆက်ထဲကိုထည့်လိုက်ရဟာထည့်လိုက်တဲ့အခါမှာမီးတွေကအပေါ်ရောအောက်ရောဘေးရောအကုန်လုံးကသူ့ကိုဝိုင်းပြီးတော့မြိုက်တာအဲ့မြိုက်လိုက်တဲ့အခါမှာပဲသူဟာပုံကြတဲ့ပေါမုတ်တလုံးဖြစ်ပြန်ထွက်လာတာဒီလိုပဲဖခင်ကကျမတို့ကိုတွန်တင်ပေးတယ်လို့ပြောတဲ့အခါမှာကျမတို့ပုံကြသည့်အထိပဝင်းကျင်ရဲ့အခြေအနေတွေဖိအားတွေအားလုံးပေါင်းဆက်ပြီးတော့တင့်ကိုမိုးလုံးမှာဖြစ်တယ်ပုံသွင်းမှာဖြစ်တယ်တဲ့ငါဘာလို့ဒီခြေနေတွေကြုံခဲ့ရလဲအဲမိတ်ဆွေတိလားအဲ့ဒါတွေကိုတင်ကြုံခဲ့လို့တင်ဟာဒီနေ့လို့လူဖြစ်နေအဲ့ခြေနေတွေကျေးဇူးတော်ချီးမွမ်းပါကျွန်မအခုချိန်မှာကျေးဇူးတော်ချီးမွမ်းတယ်ကျွန်မကြုံခဲ့ရတဲ့အရာတွေကြောင့်အဲ့ဒါတွေအားလုံးကကျမကိုပုံသွင်းလိုက်တာဖြစ်တယ်။အာမင်။ဖခင်ကသင်ပေါ်ပုံကြလှပဖို့ရန်အတွက်ပုံသွင်းနေတယ်။လက်မဲ့သွန်သင်ပေးနေတယ်။နောက်ထပ်ဖခင်ရေသွန်သင်တဲ့အရာ
S-H-A-N-A-N, Shannon လို့ခေါ်တယ်။ Shannon ဆိုတဲ့အဓိပ္ပာယ်ကထက်မြက်ခြင်းလို့အဓိပ္ပာယ်ရတယ်။သွေးခြင်းလို့အဓိပ္ပာယ်ရတယ်။ဒါဟာတချောင်းကိုထက်လာအောင်သွေးတယ်လို့ပဲ။ဖခင်ကကျမတို့ကိုတွန်တန်ပေးတဲ့အခါမှာ Shannon ထက်လာအောင်သွေးပေးတယ်။ထက်လာတယ်လို့ပြောတဲ့အခါမှာတော့ तू ကအမြဲတမ်းမှာပိုပြီးကြီးမားတဲ့ဖြစ်အားရှိတယ်။ပိုပြီးတော့ကြီးမားတဲ့အချိန်ယူခြင်းရှိတယ်။အကျဉ်းချင်းပြန်လို့ရတဲ့အရာရှိတယ်ဒါကြောင့်ထအောင်တင်သွေးရဆို shrek trip ပဲလို့လို့မရဒေချာအချိန်ယူပြီးတော့တစုံတစ်ခုဖြစ်ပေါ်လာသည့်အထိသွေးရတာဖြစ်တယ်ဒီကျမတို့ရဲ့ဘဝတတ်တာကိုဖခင်က Shannon တင်ပေးခြင်းတစုံတစ်ခုဖြစ်လာတဲ့အထိဒါကြောင့်ဖခင်ရဲ့တင်တင်ခြင်းကဘယ်တော့မှရက်မှာမဟုတ်လုံးကြီးစနေကကျမထင်တာတော့ကျမကိုဖះတင်စရာအဲ့လောက်အများကြီးရှိမယ်လို့မထင်တော့ငါ့ကိုဖះတွင်တင်လဲအများဆုံး9နှစ်လောက်ဖះတင်ပြီးပြီးပြီပေါ့တမမိတ်ဆွေတိလားကျမအခုခရီးရန်ဖြစ်တာ73နှစ်ရှိလာပြီကျမရဲ့အသက်တာမှာဖះတင်ပေးတာအခုထိမကုန်သေးဘူးအခုတည်းလဲကျမမှာတင်စရာတွေအများကြီးရှိနေသေးတယ်ကျမပြုတ်ပြန်ရမှာအများရှိသေးတယ်ခရစ်တော်နဲ့ပို့တူလာဖို့ရန်အတွက်ကျမကိုဖះရှင်းနဲ့လုံးနေတယ်ဖះခင်ကျမကိုထပ်အောင်တွေးနေတာဖြစ်တယ်။အဲကျွန်မတရားဟောကြံခန်းကြီး6ငွေ6ခွန်မရှာနဲ့နဲ့ပတ်သက်ပြီးတော့ဒီလိုပြောတယ်။ယနေ့ငါမှာထားသောစကားကိုနှလုံးသွင်းရမည်။ထိုစကားကိုသင်းသားသမီးတို့အကျိုးစား၍တွင်တင်ရမည်။ဒီမှာတွင်တင်မှာလို့ပြောတဲ့ခါမှာကျိုးစား၍တွင်တင်ရမယ်။ရှာနဲ့ဆိုရတဲ့ဘယ်ပါလဲ။ကျိုးစားပြီးတော့တွင်တင်ခြင်း။အိမ်လိုက်ထိုင်လျက်နေသည်ဖြစ်စေခီးသွွားလျက်နေသည်ဖြစ်စေအိတ်လျက်ထလျက်နေသည်ဖြစ်စေထိုစကားကိုပြောရမည်။ဖះကပြောတယ်မိပါလေသားသမီးတွေကိုရှာနေလို့တဲ့အခါမှာစူးစားပြီးလို့ပါအိမ်မှာပဲနေနေလမ်းမဲတော့တော့အိတ်တီးပဲဖြစ်ဖြစ်ထားတဲ့အချိန်ပဲဖြစ်ဖြစ်အချိန်လုံးမှာပြောရမယ်အမြဲတမ်းလုံနေရမယ်အမြဲတမ်းသင်နေရမယ်အဲကျွန်မတို့တာဝန်ကအမြဲတမ်းသင်ယူနေရမယ်အိုလံပစ်ပြိုင်တဲ့အားကစားသမားတွေကြည့်တဲ့အခါမှာသူတို့ဟာအိုလံပစ်ပြိုင်ပြီးတော့ပြီးသွားပြီဆိုသူတို့ဆက်ပြီးတော့ legend ကွင်းလေးကိုဆင်းနေရတော့မယ်ဟာအခုမှပဲပြန်ပြီးလို့ပြီးတာလေဟောကျွန်တော်ကျမတို့ break တစ်နှစ်လောက်ယူလို့မရဘူးလား break 3လလောက်ယူလို့မရဘူးလားမရဘူး3လလောက်သူတို့ break ယူလိုက်တာနဲ့သူတို့ထပ်ပို့ပြီးတော့ legend နေတဲ့လူတွေပေါ်လာမှာဖြစ်တယ်အဲ့ဒါ Olympic နေရာဘာဖြစ်လဲပြန်ပြီးလို့ပြန်လာလို့ရှင်ခဏနားပြီးတာနဲ့ပြန်ပြီးကွင်းနဲ့ဆင်းရပြီဖြစ်တယ်ဘာကြောင့်လဲထလောင်သွေးနေတာဖြစ်တယ်ဘယ်နှစ်ယောက်ကဖခင်နဲ့တွားပြီးတော့ပြင်းကျင်တဲ့လူရှိလဲဖခင်နဲ့တွားရင်သင်ပြင်းလို့မရဖခင်ကျမတို့ကိုအမြဲတမ်းထမ်းမြက်လောင်သွေးကျင်တယ်ဖခင်ဖြစ်တယ်ပြောပါဦးဖခင်ငါ့ကိုတိုးတက်အမြဲတမ်းသွေးပေးနေတယ်အမြဲတမ်းသွန်သင်နေတယ်တစ်ခုသင်ပြီးနောက်တစ်ခုသင်နေတယ်ဒီတစ်ခုသင်ပြီးနောက်ထပ်တစ်ခုထပ်သင်အောင်မှဖြစ်တယ်ဟာလေလုယာအဲ့တော့သင်ယူခြင်းဟာဘယ်တော့မှရက်တန့်လို့မရဘူးဖခင်ဟာကျမတို့ကိုတစ်ချိန်ပြီးတစ်ချိန်ထပ်သင်နေကျမတို့တစ်ခါတည်းမှာအော်ခံယူတဲ့လူအနေနဲ့သင်ယူပြီးတော့လဲကြတဲ့ချိန်တွေရှိတယ်။ဟောကျမတို့သင်ယူပြီးတော့မလိုက်နာနိုင်တဲ့ချိန်တွေရှိတယ်။ဖခင်ကမရက်သွားပါဘူး။ကျမတို့ပုံမှန်လက်မလွတ်လိုက်ဘူး။ပြန်ထပြန်ပြီးတော့သင်နောက်တစ်ချိန်ပြန်ပြီးတော့သင်ယူအောင်နှိမ့်ချပြီးတော့ပြန်လဲပြီးတော့သင်ယူအောင်။ဟာလေလုယာအဲ့တော့ကျမတို့ဟာဘာလို့ဖို့လို့လဲသင်ယူတဲ့အနေနဲ့တဂျိမီတဂျိမ်ပြန်လေပြီးတော့လေ့ကျင့်ခြင်းအပြင်သင်ယူရဖရားတင်ထံမှာကျမတို့ဒီအမြဲတမ်းပြန်လေပြီးတော့တိုးဝင်နေရမယ်ဖရားရဲ့သင်ကြားခြင်းကကျမတို့ကျောင်းမှာသင်ကြားခြင်းနဲ့မတူပါဘူးကျောင်းမှာကျမတို့စာသင်နေဆိုတာကအလွတ်ချက်ပြီးတော့ဖြေစာမွေးဖြေလို့အောင်နေဆိုရင်နောက်တဒန်းတက်သွားပြီဒါပေမဲ့ဖရားသခင်အတွက်ကတော့အဲ့လိုမဟုတ်ဘူးဖြစ်တယ်ဖရားသခင်ကအမြဲတမ်းစာမေးပွဲစစ်နေတယ်စာမေးပွဲတွေလည်းအုံနောက်နဲ့ဖြေလို့မရဘူးကျမတို့ဘလောက်တိလေဆိုတဲ့အရာနဲ့ဖြေရတာမဟုတ်ကျမတို့ရဲ့အသက်တာပြောင်းလဲခြင်းနဲ့ဖြေရတာဖြစ်တယ်ပြောင်းလဲပြီးတော့ကျမတို့ဆောင်မွေးအောင်သွားတယ်ဆိုရင်ဘုရားကကျမတို့ကိုထပ်ပြီးတော့စာမေးပွဲအဲ့ဒါကိုပဲပြန်စစ်တက်တယ်နောက်တစ်ခါပြန်စစ်လို့ကျမတို့ကတော့ကျောင်းစာမေးပွဲဆိုရင်တော့သင်ကိုယ်တန်းအောင်ပြီးပြီး10တန်းရောက်ပြီးမှသင်ကိုယ်တန်းပြန်မစစ်ပါဘူးဒါပေမဲ့ဘုရားကကျမတို့ကိုအမြဲတမ်းမှာကိုရန်လည်းပြန်စစ်တယ်၊သူငယ်တန်းလည်းပြန်စစ်တတ်တယ်၊သုံးတန်းစာလည်းပြန်စစ်တတ်တယ်။ဘုရားကကျမတို့ကိုအချင်းချင်းပြန်စစ်မှဖြစ်တယ်။ကျမတို့ရဲ့အသက်တာဟာဘုရားသခင်အချင်းချင်းသွေးခြင်းအဖြစ်လုံးဝပြောင်းလဲတဲ့နော်အသက်တာထမြက်တဲ့အသက်တာ
ဖယားအတွက်အသုံးခံနေလို့ရတဲ့အသက်တာအလင်းလင်းတဲ့အသက်တာခရစ်တော်နဲ့တူတဲ့အသက်တာဖြစ်တည်ထိဖယားကကျမတို့ကိုအသက်တာပုံသွင်းသွားမှာဖြစ်တယ်မရက်တန့်ဘေးနဲ့ပုံသွင်းသွားမှာဖြစ်တယ်အာမင်အဲ့တော့ကျမတို့ဒီကာလမှာဖယားရဲ့သွန်သင်ပေးခြင်းဘာရီဖျားငါ့ကိုတွင်တင်နေလေဖျားငါ့ကိုတင်နေတဲ့အရာတွေကျမတို့နာခံခြင်းနဲ့တွားဖို့ရတဲ့အရောက်ချင်းစရိုင်းကိုအားပေးခြင်းတာဖြစ်တယ်အဲ့တော့ဖျားသခင်တွင်တင်တဲ့အခါမှာအဓိကအားဖြင့်၃ခုကိုတွင်တင်ပါတယ်ပထမတစ်ခုကတော့ဖျားက communion ဆိုရဲသူနဲ့ဘယ်လိုမိသားဖွဲ့ရမလဲဆိုတော့ဖျားတွင်တင်ပေးတယ်ကျမတို့ရဲ့ဘဝရဲ့အခြေအနေအမျိုးမျိုးကာလအမျိုးမျိုးမှာဖျားကမိသားရဖွဲ့ရဖို့ရတဲ့တွင်တင်တယ်ဒုတိယအနေနဲ့ဖခင်ကကျမတို့ကိုဘာတွင်တင်ပေးလဲဆိုကျမတို့ရဲ့ character ကိုတွင်တင်တယ်။ကျမတို့ရဲ့အသက်တာခရစ်တော်အနည်းတူအသက်ရှင်ဖို့ရန်အတွက်တွင်တင်ပေးတယ်။နှိမ့်ချခြင်းချစ်ခြင်းဖခင်ရဲ့နှလုံးသားနဲ့အသက်ရှင်တတ်ဖို့ရန်အတွက်ကျမတို့ကိုကာလအမျိုးမျိုးပုံစံအမျိုးမျိုးနဲ့တွင်တင်မှာဖြစ်တယ်။တတိယအနေနဲ့ကတော့ကျမတို့ရဲ့ capability ဆိုရက်ကျမတို့ရဲ့လုံနိုင်စွမ်းနဲ့တိုးတက်လာဖို့ရန်အတွက်သူတွင်တင်မှာဖြစ်တယ်။မိတ်ဆွေတိလားတဲ့ငူဖရာသခင်ကတက်ဆွမ်းနိုင်တဲ့သူဖြစ်စေခြင်းလေ။အဘာမှမလုပ်တတ်ဘူးဆိုတဲ့နေရာမှာပဲအကြာကြီးမနေပါနဲ့။ဖရာသခင်တင်တက်ဆွမ်းနိုင်တဲ့သူဖြစ်ဖို့ရန်အတွက်သွန်သင်ပေးနေတယ်။အချို့လူတွေကိတ်မို့ဘလို့ဖြောရမလဲမသိဘူး။အချို့လူတွေနော်ကားဘလို့မောင်းရမလဲမသိဘူး။အချို့လူတွေ music တွေဘလို့ produce လုပ်ရမလဲမသိဘူး။ဖရာသခင်ကိုလှုပ်စေခြင်းနဲ့ဆိုရင်ဖရာကတင်ကိုမရမကတင်ခိုင်းမှာဖြစ်တယ်။နေလဲမျိုးမျိုးနဲ့တင်ရလိမ့်မယ်။တင်ကိုတင်ပေးမယ်လူတွေနဲ့လည်းတင်တွေ့ရလိမ့်မယ်အာမင်မတင်မနေရတင်ကိုဖိအားပေးတဲ့အခြေအနေတွေမလုံလို့ရှင်မဖြစ်တဲ့အခြေအနေတွေတဲ့ဖရမရမကပို့မှာဖြစ်တယ်ကျွန်မပြောပါတယ်ဖရအတင်ကို information နဲ့တင်မှာမဟုတ်ဘူး practical တင်မှာဖြစ်တယ် training ground လေးကိုပို့မှာအဲ့တော့ဖရခင်တင်ကိုတင်ပေးတဲ့အခါတင်ရဲ့လုံနိုင်စွမ်းတွေတိုးတက်လာလိမ့်မယ်ဖရသခင်ဟာကောင်းဆုံးသော trainer ဖြစ်တယ်ကျမတို့အတွက်အကောင်းဆုံးတွင်တင်ပေးတော်သူဖြစ်တယ်။သူ့ထံမှာတင်ယူပါ။သူ့ထံမှာကျမတို့ချင်ကပ်ပါ။ဒီနေ့တင်ယူနေလားဆိုတာနေ့တိုင်းမှာကိုကိုကိုမေးပါ။နောက်ထပ်ကိုကိုကိုမေးရမယ်မေးခွန်းကတော့ငါတိုးတက်နေလား။တင်တင်ယူနေတဲ့သူဖြစ်တယ်ဆိုရင်တင်ဟာတိုးတက်လိမ့်မယ်။တင်ယူမှုမရှိတော့ဘူး။ဘဝမှာခြေနေတိုင်းကိုညီးသွားခြင်းနဲ့ပဲ။ဘာလို့ကြုံရတာလဲမသိဘူး။ငါ့ကိုဖခင်ကမချစ်ဘူး။ညီးတွားခြင်းနေနေပဲတင်ကြော်ဖြတ်မယ်ဆိုရင်တော့တိုးတက်နိုင်မှာမဟုတ်ဘူးဖြစ်တယ်အဲ့တော့ဘုရားကကျမတို့ကိုတိုးတက်စေခြင်းနဲ့ပြောပါဦးဘုရားသခင်သည်ကျွန်တော်ကိုတွင်တင်တော်သူဖြစ်တယ်နေ့တိုင်းမှာတွင်တင်နေတယ်ကာလအမျိုးမျိုးနဲ့တွင်တင်နေတယ်အာမင်ဘုရားခင်တွင်တင်ခြင်းရက်မလားပေတော့မှမရက်ဘူးဖြစ်တယ်အာမင်အဲ့တော့ဆက်လက်ပြီးထိုဘုရားခင်ထံကနေတင်ယူရအောင်ကျွန်တော်လည်းတို့ဆုတောင်းရအောင်ရှင်သောဝိညာဉ်တော်ပြောရအောင်ကိုရောကျွန်တော်ရဲ့တင်ကြပေးတော်သူဖြစ်လို့ဂျေဇုတင်တယ်လို့ပြောရအောင်ဆက်လက်ပြီးကျွန်ုပ်ကိုတွင်တင်ပါကျွန်ုပ်ကိုနားလည်နိုင်တဲ့ဉာဏ်ပညာကိုပေးပါကျွန်ုပ်ကိုဖွင့်ပြခြင်းကိုပေးပါဟာလေလုယာဘုရားခင်ကျွန်ုပ်ကိုညွန်ပြပေးပါကိုရောရဲ့လမ်းကိုပြညွန်ပေးပါအာမင်ဘုရားခင်ကိုရောကျွန်ုပ်ကိုဆုံးမပါကျွန်ုပ်လမ်းမားတဲ့အခါမှာလမ်းမှန်ကိုဆွဲခေါ်ပေးပါကျွန်တော်အားလုံးတို့ကဘုရားသခင်ရဲ့လက်တော်ထဲမှာအသက်တာကိုဆက်ကပ်အပ်နိုင်